ဒီနေ့ညလဲဓမ္မစက္ကဗုဒ္ဓနာအတုတ္တံကိုပဲဆက်ပြီးဟောဖို့ဤဝေထားပါတယ်နော်ညကတစ္ဆာလေးပါအကြောင်းကိုတော့ရှင်းတန်သလောက်ရှင်းပြီးသွားပြီဖြစ်ပါတယ်ဒီတစ္ဆာလေးပါကိုဘုရားရှင်သည်ဟောဒီမန္တန်မှာထိုးထွင်းသိမြင်ခဲ့ပြီးဖြစ်တော်မူတယ်ဆိုတာညကပြောခဲ့ပြီးပါတယ်နော် ဒီဓမ္မစကြာဒေသနာတော်ကိုနာကြားခွင့်ရရှိနေတဲ့သင်္ဆောက်ဝဲကြီးငါဟုတို့အနက်အရှင်ကုဏ္ဏညမထေမြတ်ဟာလဲဓမ္မစက္ကဗုဒ္ဓနာအတုတ်တန်ဒေသနာတော်ဏီကုံပြီးဆုံးတဲ့အချိန်ခါမှာဘယ်လိုဖြစ်သွားလဲအထာခေါအယဓမ္မကုဏ္ဏညဒိဋ္ဌဓမ္မပတ္တဓမ္မဝိတိတဓမ္မ ပရိယောဂန္ဓဓမ္မစသဖြင့်ဒေသနာတော်ဏီကုံမှာဖော်ပြထားပါတယ်။အရှင်ကုဏ္ဏညမထေရလဲဒိဋ္ဌဓမ္မပြည့်မြတ်အပ်ပြီးသောသစ္စာလေးပါးတရားရှိသောတော်မူတဲ့ပတ္တဓမ္မဉာဏ်ဖြင့်ဆက်ရောက်အပ်ပြီးတဲ့သစ္စာလေးပါးတရားလည်းရှိသောတော်မူတဲ့ဝိတိတဓမ္မပြည့်မြတ်အပ်ပြီးတဲ့သစ္စာလေးပါးတရားလည်းရှိသောတော်မူတဲ့ပရိယောဂန္ဓဓမ္မ ဉာဏ်ဖြင့်ထိုးထွင်းသိမြင်အပ်ပြီးတဲ့သစ္စာလေးပါးတရားလည်းရှိသောတော်မူတယ်ဆက်ဖြစ်ပြီးလို့ဖော်ပြထားပါတယ်။ဒီတော့ဓမ္မစင်ညာဒေသနာတော်ဏီကုံပြီးဆုံးတဲ့အချိန်ခါမှာအရှင်ကုဏ္ဏညမထေရတိသစ္စာလေးပါးကိုထိုးထွင်းသိမြင်တော်မူတဲ့သောတပ္ပအရိယသရောကအဆင့်သို့ဆက်ရောက်သွားတော်မူပါတယ်။အရှင်ကုဏ္ဏညမထေရတဘာတယ်လားဆိုတော့မဟုတ်ပါဘူး။လူသားတွေကတော့အရှင်ကုဏ္ဏညမထေရတဘာသာလျှင် သစ္စာလေးပါးကိုထိုးထွင်းသိမြင်သွားတော်မူတာမှန်ပါတယ်။သို့တော့ပြမဘက်ကိုလှမ်းကြည့်လိုက်တော့ပြမကောင်းက38ရှိကလေးသစ္စာလေးပါးကိုထိုးထွင်းသိမြင်သွားကြပါတယ်။အလားတူပဲဘုန်းကြီးတို့နတ်တွေကိုကြည့်လိုက်တော့နတ်တွေကတော့မကြီးမတွက်နိုင်အောင်များတဲ့အတွက်အသင်္ချေနဲ့ချီပြီးတော့သစ္စာလေးပါးကိုထိုးထွင်းသိသွားတော်မူကြတယ်။အသင်္ချေနဲ့ချီပြီးကြွတန်းဝင်တော်မူတဲ့ အမင်းချင်းနဲ့ချီပြီးကြွတန်းဝင်တော်မူတဲ့ဘွယ်ကြီးပေါင်းဘုန်းကြီးတို့ဘုရားရှင်သာသနာတော်ဘုရားရှင်လက်ထက်တော်အချိန်ခါမှာ16ချိန်တန်တန်ရှိခဲ့ဖို့ပါတယ်။16ချိန်တန်းမှာခုဒီဓမ္မစက္ကဘောဓနာအတုတ်တန်လက်တစ်ချိန်ပါဝင်ခဲ့ပါတယ်။ဒီတော့တရားတစ်ခုကိုအထုတ်ပြီးဆိုရင်ဘုန်းကြီးတရားဥတော်ကအရှင်းလင်းတင်ပြခဲ့တဲ့အတိုင်း အရိယမဉ္ဇဏ်ဘုံဉ္ဇဏ်ကိုဆက်ရောက်ပြီဆိုရင်ထိုပုဂ္ဂိုလ်သည်သစ္စာလေးပါးကိုထိုးထွင်းသိမြင်ပြီးဖြစ်သလားမဖြစ်ဘူးလားလို့မေးရင်ဘယ်လိုဖြစ်မလဲ။ထိုးထွင်းသိမြင်ပြီးဖြစ်ပါတယ်နော်ဒီအချက်ကိုယုံကြည်ဖို့တော့အလိုတယ်။အကယ်၍ဒီအချက်ကိုမှမယုံကြည်ဘူးဆိုရင်တော့ဒီဓမ္မစကြာဒေသနာတော်အနတ္တလက္ခဏသုတ်တံဒေသနာတော်အစရှိတဲ့ဒေသနာတော်တော်ခမည်းများဟာ လူသားတွေအတွက်အဓိပ္ပာယ်ကင်းမဲ့အနေနဲ့အကျိုးမရှိတဲ့သုတ်တန်တွေဖြစ်သွားပါလိမ့်မယ်။ဒါကြောင့်နည်းနည်းဒီကကြီးတွေဒီကမကြီးတွေဘက်ကလည်းဘုရားအရှင်အပေါ်၌ယုံကြည်ချက်တရားတရားအပြည့်အဝရှိဖို့လဲလိုတယ်။ဘုရားရှင်ဟောကြားပြသဆုံးဆုံးမတော်မူတဲ့ဓမ္မစက္ကဗုဒ္ဓနာသုတ်တန်ကဲ့သို့သောတရားဒေသနာတော်များအပေါ်၌ယုံကြည်ချက်တရားတရားဒီအပြည့်အဝရှိဖို့လဲလိုပါတယ်နော်။ ဒီတော့ဒီနေရာမှာဘုန်းကြီးတို့စိတ်ဝင်စားပွဲရအကောင်းတဲ့အချက်ကလေးတွေကိုနည်းနည်းထပ်တော့ဘုန်းကြီးရှင်းဥစွာပြောကြပါရစေ။အရှင်ကုဏ္ဏညမထေရကဒီဓမ္မစကြာဘုဒ္ဓမ္မစကဗုဒ္ဓနာသုတ်တံကိုနာကြားပြီးဆုံးပြီးတဲ့အချိန်ခါမှာသောတပတ္တိပညာပုံညာဆက်ရောက်သွားတော်မူတယ်။သစ္စာလေးပါးကိုထိုးထွင်းသိမြင်သွားတော်မူတယ်။အရှင်ဝဗ္ဗမထေမြတ်ကဝါဇုလဗ္ဗေကျော်တည့်ရဲ့ အရှင်ဗတ္တိယမထေရကဝါဇုလဗ္ဗေကျော်၂ရက်အရှင်မဟာနာမမထေရကဝါဇုလဗ္ဗေကျော်၃ရက်အရှင်အတ္တဇိမထေရကဝါဇုလဗ္ဗေကျော်၄ရက်နေ့မှာအတိသောတပတ္တိမဉ္ဇဉ်ဘုံညာဆက်ရောက်သွားတော်မူကြပါတယ်။သစ္စာလေးပါးကိုထိုးထွင်းသိမြင်သွားတော်မူကြ။ဒီပုဂ္ဂိုလ်ဤဟာ ညာဟကြီးလားလို့ဒီလိုတော့မေးစရာရှိပါတယ်နော်။ဒီတော့ဒီနေရာမှာဘုန်းကြီးပါရမီအကြောင်းလေးကိုတော့နည်းနည်းကြားညက်ပြီးပြောချင်ပါတယ်။
วิปัสสนาภาวนากรรมฐานนี่ก็สนิทจะจิตญาณจักขุวามะอัธถุขึ้นดีศีลศีลเบญจินโตยะตันตระโดด้วยมากระดับวิสสะกระดับวุฒิโกผิดเนี่ยกระดับวิสสะกระดับวุฒิโกผิดเนี่ยมีได้เฉิงคําพอเป็นคารุปกะญาณโตไตอ๋อวิปัสสนาภาวนากรรมฐานนี่ก็สนิทจะจิตญาณจักขุวามะอัธถุขึ้นผู้จึงสุดะที่ติงกายะเนี่ยมีสงฆ์มาเป้ป้องไล่ดอกเองก็เป็นเช็ดขึ้นตัวเลยงาเจ็ดทีละอศีกุณิญาณโตล้ําหยอดจิตไล่จอทุกข์บรรลุมรรคพระญาณเนี่ยตันตระโดด้วยเนี่
အထုပ်ကူတဲ့သရောကောင်းတွေအဖို့လမ်းမြောက်ပြီးကြည့်လိုက်တော့ညကဘုန်းကြီးရှင်းပြခဲ့တဲ့အတိုင်းအတိတ်ခန္ဓာ၅ပါးအနာကခန္ဓာ၅ပါးပိစ္ဆုတ်ပံခန္ဓာ၅ပါးအစ္စဒခန္ဓာ၅ပါးဗိဒ္ဓခန္ဓာ၅ပါးအောလာရိကခေါ်တဲ့ယောဂီဉာဏ်နဲ့ခန္ဓာ၅ပါးဒုက္ခမခေါ်တဲ့ဒိဗ္ဗေဉာဏ်နဲ့ခန္ဓာ၅ပါးသီနခေါ်တဲ့ယုံဉာဏ်နဲ့ခန္ဓာ၅ပါးပဏိတခေါ်တဲ့မောမြတ
ကောင်းလိုက်တော့တဆက်ဓမ္မျိုးသောအခြင်းအပြည့်ဒီနေ့တည်းဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတဲ့ဒုက္ခသစ္စာတရားတွေကိုလည်းဟောတိုင်းမှသွားသိတယ်။ကြောင့်ကြောင့်ဆက်နွယ်မှုပရိစ္ဆာဓမ္မဥပါဒဘောတရားလို့ခေါ်ဆိုအပ်တဲ့ဓမ္မရိယသစ္စာတရားတွေကိုလည်းဟောတိုင်းမှသွားသိခဲ့ဖို့တယ်။ထို့ဒုက္ခသစ္စာဓမ္မရိယသစ္စာအမိရတဲ့တဏ္ဍာရတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရဲ့
أني لو شوفان دوم ده أباي ما غدا بيزا غدا باوينا غدا بيزا غدا ودي كو بيجين بيرو ما بيجين جو كو بامي أتوك غدا بيزا غدا وسرا باله سانغان يوادو جانغان يبيدو سانغان يوادو لواه تينكا مالا تمتا ويبادنا باونا كمتاني كو سيبيان بيرو توا توا سانغان يعانى جانغو تفان بيان جوا لاره تينكا مالا تمدا ويبادنا باونا كمتاني كو سيبيان بيما سيبيان شليا جانغو بيان لاره يلو سوينا دعائي ليه ماي دي جي و بيجين بو سوينا لوينه هوكلا ما هو ها ရှင်ရှင်ဘုရားရှင်တို့ရဲ့သန္တာတော်တွင်မှာကိုရင်းကညဟန်ဘဝဖြင့်ဆောင်းကံတွင်ရလက်ကမ္မထံကိုရှုပွားသုံးတာလျက်ဆောင်းကံယူပါမှကျောင်းတို့ပြန်လာတဲ့အချိန်ခါမှလက်ကမ္မထံကိုရှုပွားသုံးတာလျက်ဒီကမ္မထံနေကိုရှုပွားခြင်းကိုခဏပိစ္ဆကတ္တဟုကိုဖြစ်ခြင်းလေလို့ခေါ်တယ်ဒီလိုခဏပိစ္ဆကတ္တဟုတဲ့ကိုဖြစ်ခြင်းလျက် သမထဝိပဿနာဘာဝနာဒီကိုကြည်ညာချက်ကိုပွားများအထောက်ထားသင်္ခါရုပ္ပကညာတို့တိုင်အောင်ဝိပဿနာဉာဏ်ရဲ့အထုတ်ထိပ်ကိုရောက်အောင်ကြည်ညာချက်ကိုပွားများအထောက်ခဲ့ဖူးတယ်ဒီလိုဆိုရင်ရှင်းရှင်းဘဝတွေရှင်းရှင်းပြချင်းတို့ရဲ့သန္တာတော်တွေမှာတက်ကဒုက္ခသစ္စာတရားသုံးပါးသစ္စာတရားဒီကိုလည်းသိခဲ့ပြီးပြီတို့ဒုက္ခသစ္စာတရားသုံးပါးသစ္စာတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်ဒီကိုလည
دي بارمي دي كا ينجي تابي لونسون لاري لونسون لاري أدوات جاو نوسون بوا جاو ينتروي أتشين يكو بيانجي بارنو تجان ميزا وابي ناورو لألا دوبة شيشي بيا جنو يدان رو دوين ما كدا بيسا كدا ودي كو بيو جن ليا لنكارو بكا نياندو تاك آوي بارنا باونا كامتان سيبان كي بوتا تاب شفارا دي بارمي دي كا لونسون لاري أدوات لون دي جدا من رالي موي بي سورانة باكي နမိတ်ဖတ်ကြတယ်သိတ္တမင်းသားဒီဘုရားရှင်စေအေကံပြည့်မယ်လို့အရှင်ကိုနေညပုံနာကသူကလက်ညှိုးတစ်ချောင်းတစ်ချောင်းပဲထောင်ပြီးတော့ဗေရင်းခေါ်လိုက်ယုံကြည်ချက်အပြည့်အဝရှိသွားတယ်ဘာကြောင့်သူကဒီလိုယုံကြည်ချက်အပြည့်အဝရှိရတယ်လို့ပြန်ဆန်းစစ်ကြည့်လိုက်တော့အရှင်ကိုနေညကနာမည်မျိုးဖြစ်တဲ့ဘုန်းကြီးတို့အဇိတယသိအဇိတယသိလို့ခေါ်ဆိုအပ်တဲ့သုဒ္ဓေါရဏမင်းကြီးရဲ့ မင်းစရာဖြစ်တဲ့ဆရာယသေကြီးဒေဝိလယသေလို့လည်းခေါ်တယ်ဒေဝိလယသေကြီးရဲ့တူတော်အရင်ဖြစ်တယ်
ဒီလိုရည်သေးကြီးကလောကီဇန်အဘိညာ၅ပါးကိုရရှိတော်မူတဲ့လောကီဇန်သမဘတ်တွေကိုလည်းရရှိတယ်လောကီအဘိညာ၅ပါးကိုလည်းရရှိတော်မူတဲ့သရောကောင်းဖြစ်ပါတယ်နေခါမှာတာဝရိန္ဒာနဲ့ပြီးကိုတက်တက်ပြီးတော့နိဒ္ဒအစင်းနဲ့နိဒ္ဒအစင်းနဲ့ဆိုတော့ကတာဝရိန္ဒာနဲ့ပြီးမှာတက်တက်ပြီးနေခါတရားဘာဝနာကြည့်ကြံကြောက်ကိုဘာမှအထောက်တဲ့သရောကောင်းဖြစ်ပါတယ်ထို့သရောကောင်းကသိတ္တမင်းသားဘုရားရှင
ကာလဒေဝီလယသိကြီးရဲ့တူတော်အရင်ဖြစ်ပါတယ်မိမိဦးတော်ဖြစ်တဲ့ဒီယသိအဖို့၌ချွင်းကျက်မရှိယုံကြည်မှုဂရတရားအပြည့်ဝရှိနေပါတယ်ဒါကလည်းအကြောင်းတစ်ခုသူရဲ့ဘာသမီတော်တွေကလုံးစော်တာလည်းအကြောင်းတစ်ခုကြောင့်သူကပြန်စစ်တဲ့အေကံဖြစ်မယ်လို့ယုံကြည်တဲ့အတွက်သူဥဆောင်ပြီးတော့ပြင်ဆင်ဝက်ကြီးငါတို့ကအရင်ကျိုးတင်ပြီးတောထွက်နေကြတယ်အရာဒီတော်လူဘုံကိုစွန့်ခွာပြီးတောထွက်ခဲ့
جوجين بي دوغا تاكي فيا الان دو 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 دي اتين كامالا اروي لا دوما فيا الان دو كو بيوزو بيدو فيا الان دو تنما يا دي دي ميا نينا ني دي يا كان يو لي يا باوانا ري كو تفكا لأ جي جان جو كو باميا انتو ني دي ترو كون دي في جاي نوتا في ني ني اجان تكو غارا بوني رو فيا الان دو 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 دي اتين كامالا شي اوزوا อลาระยะเตอุรุกะยะเตโลธรรมะโลกิสันตมะปะ 7 ญาณภิเมอเฉิงคันโกส่งเหมือนณีเตตรองค์นี้ผิดจักบาระถ้าตรุมาชื่อแก่ได้อดีตบารมีนี่ปิสุปันบารมีမျိုးสิทองนี้ผิดจักบาระโทบารมีတွေကလှုပ်ဆော်လိုက်တဲ့အတွက်ခုလို့တောထွက်ပြီးတော့တရားဘာဝနာကိုကျင့်ကြံကြုပ်ပေါ်ပွားများအထောက်နေတာခုဓမ္မစကြာเจตนาတော်ကိုနားကြားခွင့်ရရှိတဲ့အချိန်ခါမှာ 35 ကျောင်းကျွတ်ဆက်တယ်မှုပရိစ္ဆာသမုပ္ပါဒဝတ္တရားတွေကိုဟုတ်တိုင်းမှန်စွာထိုးထွင်းသိပြီးတော့ဝိပဿနာဘာဝနာကမ္မထံကိုသင်္ခါရုပ္ပကအညာတို့တိုင်အောင်စဉ်းစားတော့မူခဲ့ဘူးခြင်းဆိုတဲ့ပါရမီမျိုးစေကောင်းနေတာလည်းရင့်ကျက်လာပြီဖြစ်တယ်။ရင့်ကျက်လာတဲ့အတွက်ဒီဓမ္မစကြာဒေသနာတော်ကိုနာကြားခွင့်ရရှိတဲ့အချိန်ခါမှာဒီအတိတ်နာကပြစ္ဆုတ်ပံအစ္ဆဒပိဋကစတဲ့တစ္ဆေတမျိုးသော
ရှင်ဘုရားတရားဟောတဲ့အခါကျတော့ဇာမေနသုံးရာခုနှစ်ဆင့်မှာထူးခြားတဲ့စကားတစ်ခုဖွင့်ဆိုထားပါတယ်အရိယသာဝကနောပရိသမ္ပိတာပတ္တောနာမနတ္ထီအရိယသာဝကကမှန်ပါစေပရိသမ္ပိတာဉာဏ်၄ပါးတို့မရောက်ရှိတဲ့အရိယသရောကောင်းဆိုတာမရှိစကောင်းပါဘူးဆိုပြီးဒီလိုဖွင့်ထားတယ်အရိယသရောကောင်းတိုင်းအရိယသရောကောင်းတိုင်းဒီ ပရိသမီရာညံတော်မြတ်၄ပါးကိုရရှိတယ်လို့သူကဆွလို့တာပဲ။ပရိသမီရာညံ၄ပါးကိုမရတဲ့အရိယသရောကောင်းဆိုတာဒ
ဒီဘာမှမရှိပါဘူးဆိုပြီးတတိလို့ဖွင့်ဆိုထားတယ်ဒီဖွင့်ဆိုချက်ကဘာကိုဥတီထားတယ်လို့မေးတော့ဘုန်းကြီးတို့အမိဒီမှာဝေဘင်းပါဠိတော်မှာဘုရားရှင်ကပဋိသမိဒညာတော်ဒီအမျိုးမျိုးဟောကြားပြတာဆုံးမှအခြားတော်မူခဲ့ဘူးပါတယ်သူဟောကြားထားတော်မူတဲ့ဒေသနာတော်ဒီထဲမှာ ထူးခြားတဲ့ဒေသနာတော်တစ်ခုကတော့သစ္စာဝါရဒေသနာတော်ဖြစ်ပါတယ်ထိုသစ္စာဝါရဒေသနာတော်မှာဘုရားရှင်ကဘယ်လိုဟောထားလဲဒုက္ခညာနာအထပရိသမ္မိတာဒုက္ခဒုမူရိယညာနာဓမ္မပရိသမ္မိတာဒုက္ခနိရောဓညာနာအထပရိသမ္မိတာဒုက္ခနိရောဓအကမိနိယပရိပဒါယညာနာဓမ္မပရိသမ္မိတာဆိုပြီးဒီလိုဟောကြားထားတော်မူပါတယ်ဒုက္ခညာနာဒုက္ခသစ္စာ၌ထိုတွင်သိတတ်တဲ့ ज्ञान दी अठा परिदमीदा अठा परिदमीदा ज्ञान दो म्या भावेदी परिदमीदा ज्ञान दो का ले म्यो सी बारे नो अठा परिदमीदा ज्ञान धम्मा परिदमीदा ज्ञान नीरोधी परिदमीदा ज्ञान परिभाना परिदमीदा ज्ञान सभी लो ले म्यो सी अरे ले म्यो सी रे ना का अठा परिदमीदा सुरा का अचूतिया रे को ठोठुन दी रे ज्ञान को अठा परिदमीदा ज्ञान लो खबारे အဲဒီတော့ဒုက္ခသစ္စာကိုထိုးထွင်းသိတတ်တဲ့ဉာဏ်သည်အထပရိသမိတဉာဏ်အကျိုးတရားကိုထိုးထွင်းသိတတ်တဲ့ဉာဏ်ကြီးတယ်သစ္စာ၄ပါးထဲမှာဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ခုကိုလမ်းမျှော်ကြည့်လိုက်တဲ့အခါသမုဒိယသစ္စာကြောင့်ဒုက္ခသစ္စာကဖြစ်ပေါ်လာရတဲ့အတွက်ဒုက္ခသစ္စာကအကျိုးတရားသမုဒိယသစ္စာကအကြောင်းတရား အကျိုးတရားဖြစ်တဲ့ဒုက္ခသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကအထပရိသမိဒဉာဏ်အကြောင်းတရားဖြစ်တဲ့သမုဒိယသစ္စာကိုထိုးထွင်းသိတတ်တဲ့ဉာဏ်ကဓမ္မပရိသမိဒဉာဏ်လို့ခေါ်ပါတယ်နောက်တစ်ခုဒုက္ခနိရောဓဉာဏ်အထပရိသမိဒါဒုက္ခနိရောဓအဂါမိနိယပရိပဒါယဉာဏ်ဓမ္မပရိသမိဒါဒုက္ခနိရောဓဒုက္ခချုပ်ရနိရောဓအရိယသစ္စာတရား၌ ဉာဏ်နဲ့ထိုးထွင်းသိတတ်တဲ့ဉာဏ်သည်အထပရိသမိဒါအထပရိသမိဒါဉာဏ်တော်မြတ်မိပါပေ၏ဒုက္ခနိရောဓဂမိနိယပရိပဒါယဒုက္ခချုပ်ရနိရောဓနိဗ္ဗာန်သို့ရောက်ကြောင်းကြည်စင်ဖြစ်သည့်မဂ္ဂသစ္စာတရား၌ဉာဏ်နဲ့ထိုးထွင်းသိတတ်တဲ့အသိဉာဏ်သည်ဓမ္မပရိသမိဒါဓမ္မပရိသမိဒါဉာဏ်တော်မြတ်မိပါပေ၏ဒုက္ခချုပ်ရနိရောဓအရိယသစ္စာတရားကိုထိုးထွင်းသိတတ်တဲ့ဉာဏ်က အထပရိသမိဒဉာဏ်ဒုက္ခချုပ်ရနိရောဓနိဗ္ဗာန်သို့ရောက်ကြောင်းကြည်စင်လို့ခေါ်ဆိုအပ်တဲ့မဂ္ဂအရိယသစ္စာတရားနှင့်ထိုးထွင်းသိမြင်တတ်တဲ့ဉာဏ်ကဓမ္မပရိသမိဒဉာဏ်ပေါင်းလိုက်တော့အထသစ္စာ၄ပါးကိုပရိနာမိဒဉာဏ်တော်မြတ်တည်းနဲ့ခွဲထမ်းချလိုက်တဲ့အချိန်ခါမှာအထပရိနာမိဒဉာဏ်ဓမ္မပရိနာမိဒဉာဏ်ဆိုပြီးဉာဏ်တော်မြတ်ပရိနာမိဒဉာဏ်တော်နှစ်ပါးရှိ ဘုန်းကြီးတရားဥရုံကရှင်းလင်းပြပြခဲ့တဲ့အတိုင်းသစ္စာ၄ပါးကိုထိုးထွင်းမသိတဲ့အရိယာသရောကောင်းဆိုတာရှင်းကောင်းသလားမရှင်းကောင်းဘူးအရိယာသရောကောင်းတိုင်းအရိယာသရောကောင်းတိုင်းဒီသစ္စာ၄ပါးကိုထိုးထွင်းသိမြင်တော်မူကြတယ်ဒါကြောင့်ဒုက္ခသစ္စာကိုလည်းအရိယာသရောကောင်းတိုင်းကထိုးထွင်းသိမြင်တယ်သမုဒိယသစ္စာကိုလည်းအရိယာသရောကောင်းတိုင်းကထိုးထွင်းသိမြင်တယ်နိရောဓသစ္စာကိုလည်းအရိယာသရောကောင်းတိုင်းကထို
ဒီအဂရောကောင်းတိုင်းဒီထိုးထွင်းသိမြင်တယ်ထိုးထွင်းသိမြင်တဲ့အတွက်ဒီပရိနာမိဒညာတော်မြတ်နှစ်ပါးတော့ရရှိပြီနောက်တစ်ခုပရိနာမိဒညာတော်ကနိရောဓိပရိနာမိဒညာတော်ဖြစ်ပါတယ်เนาะတတရဓမ္မနိရောဓဗိလာပိညာဏနိရောဓိပရိနာမိဒဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားနိရောဓသစ္စာတရားမဂ္ဂသစ္စာတရားအဲ့ဒီသစ္စာတရားတွေရဲ့ အခေါ်အောအသုံးအနှုံးကိုတတ္တိနားလည်တတ်တဲ့ဉာဏ်ကဘာခေါ်လဲနိရောဓိပရိသမိဒါပထဝီဓာအဘောဓပထဝီဓာဆိုတာဘာပြောတယ်အဘောဓကဘာပြောတယ်တိသောဓဘာပြောတယ်ဝါယောဓဘာပြောတယ်တတိနားလည်ဖတ်တာဝေနာတိညာစေရနာဧကဂရဇီဝိဒမန္တတိကာရဖတ်တာကဘာပြောတယ်ဝေနာဘာပြောတယ်အလုံးနားလည်အဲ့ဒီလိုတတ္တိနားလည်တတ်တဲ့အတိဉာဏ်က ဓမ္မနိရုဒ္ဓိပရိသမ္မာနိရုဒ္ဓိပရိသမ္မိဒညာဒီတော့ဒုက္ခသစ္စာရဲ့အခေါ်အသုံးအနှုံး
ဘုရားတစ္စာအမိယနေတဲ့တရားတွေရဲ့အခေါ်အသုံးနှုန်းနိရောဓတစ္စာအမိယနေတဲ့တရားတွေရဲ့အခေါ်အသုံးနှုန်းမေဂတစ္စာအမိယနေတဲ့တရားတွေရဲ့အခေါ်အသုံးနှုန်းတွေကိုလည်းထွတ်ထွင်းသိမြင်နေတဲ့ဉာဏ်တော်ဒီဘာညာလဲနိရောဓဒီပရိသမိဒဉာဏ်ဒါတရားရှုတယ်ပထဝီဓာတ်ရှုမယ်အဘောဓာတ်ရှုမယ်တေဇောဓာတ်ရှုမယ်ဝါယောဓာတ်ရှုမယ်ဘာလဲပထဝီဓာတ်မတိဘူးဘလလုတ်ရှုဘာလဲအဘောဓာတ်မတိ
ည်းကိုရှိရမယ်နော်ဒါကြောင့်တခါကြီးတွေဒုက္ခသစ္စာဆိုတာကဘာတွေကိုခေါ်တယ်ကြက်ကြက်နဲ့နဲ့ပထမတရားမကျင့်ခင်မှာတတ်သိနားလည်အောင်သင်ယူထားဖို့တော့မလိုဘူးလားလိုအပ်တယ်ဒါကိုရှုရမယ့်တရားကဘယ်တရားတွေဆိုတာဘာမှမမတည်ပဲနဲ့တရားသူများကိုထိုင်လို့ဝင်ထိုင်လိုက်တယ်ကိုလည်းဘာမှလည်းမတည်ဘူးထွက်လာတော့မေးပြီဒုက္ခသစ္စာဆိုတာဘာလဲမတည်ဘူးသူတို့သိတာတစ်ခုတော့ရှိရှိမယ်နာရာကိုဒုက္ခသစ္စာလို့ပြောတယ်ဟောဒီနာရာလေးတစ်ခုလောက်ကိုပဲဒုက္ခသစ္စာလို့ဘုရားကဟောတော့ဘူးလို့ရင်မဟုတ်ပါဘူးနော်ခုနကဘုန်းကြီးပြောခဲ့ပြီးပြီအတိတ်နကပိဿုပန်စတဲ့ဖြင့်တစ္ဆေတမျိုးသောအခြင်းအဖြစ်ဥပတည်နေတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးဒီပါသစ္စာလေဒုက္ခသစ္စာအဲ့ဒီတစ္ဆေတမျိုးသောခြင်းဖြင့်တည်နေတဲ့ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတာဘာတည်းလဲဆိုတာလောက်ကိုတော့တရားအထုတ်မှပုဂ္ဂိုလ်ကကြိုတင်ပြီးသင်ယူထားဖို့တော့လိုအပ်ပါတယ်နော်အလားတူပဲသမုဒိယသစ္စာဆိုတာကကြောင်းကျိုးဆက်တဲ့မှုပရိစ္ဆေသမုပ္ပါသဘောတရားတွေဖြစ်လေတော့ဒီကြောင်းကျိုးဆက်တဲ့မှုပရိစ္ဆေသမုပ္ပါသဘောတရားအကြောင်းတော့ကိုတော့အတော်အသိနားလည်ထားဖို့လိုတယ်ကြံ့ကြံ့နတ်နတ်စနစ်တကျထိုးထွင်းသိမြင်ဖို့ကတော့လက်တွေ့ရှုမှနားလည်မှဖြစ်ပါတယ်နော်နောက်တစ်ခုညာနေတုညာနာပရိဘာနာပရိသမိဒါဒုက္ခသစ္စာကိုသိနေတဲ့ဉာဏ်ကိုတဖန်ပြန်ပြီးသိတယ်။သမုဒိယသစ္စာကိုသိနေတဲ့ဉာဏ်ကိုတဖန်ပြန်ပြီးသိတယ်။ဒုက္ခသစ္စာသမုဒိယသစ္စာအစရှိတဲ့ဤတရားတည်းရဲ့အခေါ်အသုံးနှုန်းကိုသိနေတဲ့ဉာဏ်ကိုတဖန်ပြန်ပြီးသိတယ်။အဲ့ဒါကဘာလဲလို့မေးတော့ဘုန်းကြီးတို့ဝိပဿနာပိုင်းရောက်တဲ့အချိန်ခါမှာဥပမာဒုက္ခသစ္စာရှင်းတဲ့မှာယုတ်တရားပါတယ်။ယုတ်တရားတွေရဖြစ်ပြီးပြည့်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှုအဲ့ဒီအနေစားလို့ရှုနေတဲ့ဝိပဿနာဉာဏ်ကိုနောက်ဝိပဿနာဉာဏ်တစ်ခုဖြင့်ပြန်ပြီးတော့အနေစားလို့ထပ်ရှုအဲ့ဒီလိုရှုနိုင်မယ်ဆိုရင်ဒုက္ခသစ္စာကိုသိနေတဲ့ဉာဏ်ကိုတစ်ဖန်ပြန်သိတဲ့ဝိပဿနာဉာဏ်တွေထပ်ပြီးမဖြစ်ဘူးလားဖြစ်တယ်အလားတူပဲသမုဒိယသစ္စာအမြင်ရနေတဲ့ကြောင့်ကျိုးဆက်နေမှုပြိစ္ဆာသမုပ္ပါသဘောတရားတွေကိုလည်းအင်္ဂါရတစ်ခုတစ်ခုကဖြစ်ပြီးပြည့်နေတဲ့သဘောဝတွေကိုမြင်အောင်ကြည့်ပြီးတော့အနေစားလို့ရှုသောအနိစ္စလိုရှုနေတဲ့သိနေတဲ့ဉာဏ်ကိုတဖန်ပြန်ပြီးတော့ဝိပဿနာပြန်ရှုတာပြန်တယ်။အဲဒီလိုညာတအမိယနေတဲ့ဒုက္ခသစ္စာတရားသမုဒယသစ္စာတရားဒီကိုထိုးထွင်းသိနေတဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာကိုထိုးထွင်းသိနေတဲ့ဝိပဿနာဉာဏ်ကိုတဖန်ပြန်ပြီးတော့နောက်ထပ်ဝိပဿနာဉာဏ်တစ်ခုဖြင့်အနိစ္စဒုက္ခအနတ္တလက္ခဏာ၃တန်တင်ပြီးရှုနိုင်မယ်ဆိုရင်ဒီပရိဘာနာပရိသမိဒဉာဏ်တော်မြတ်ကိုပါရရှိပြီးဖြစ်တယ်။ဖောင်းလိုက်တော့ပရိသမိဒဉာဏ်ဘယ်နှပါးဖြစ်သွားလဲ ?4 ပါး။ဒါကြောင့်အရိယသာဝကတိုင်းအရိယသာဝကတိုင်းဒီသစ္စာ4ပါးကိုထိုးထွင်းသိကြလားမသိဘူးလားမေးရင်သိကြတယ်။သိပြီဆိုရင်ဒီပရိသမိဒဉာဏ်တော်မြတ်4ပါးကိုပါပုံတွက်ပြီးမရရှိဘူးလား?ရရှိတယ်။သို့တော့အလွန်အရှင်းမြင့်တဲ့ပရိသမိဒဉာဏ်တော်ကတော့ပုံစံတစ်မျိုးသွားပါတယ်။ဘုဘုန်းကြီးပြောနေတဲ့ပရိသမ္မိဒဉာဏ်ဆိုတာကသစ္စာ၄ပါးနဲ့ဆက်ဆက်နေတဲ့ပရိသမ္မိဒဉာဏ်တော်မြတ်ဖြစ်ပါတယ်နော်သစ္စာဝါရဒေသနာတော်မှာလက်ရှိတဲ့ပရိသမ္မိဒဉာဏ်တော်မြတ်ဖြစ်တယ်ပြီးတော့ဒီပရိသမ္မိဒဉာဏ်ရရှိအတွက်ဖြစ်ကြရမယ့်အင်္ဂါယပါရမီကဘယ်နှချက်ရှိလဲ၅ချက်အဲ့၅ချက်ထဲမှာနောက်ဆုံးဘဝမှာဖြစ်ကြရမယ့်ပါရမီကတော့အဓိကမှခေါ်တဲ့မညာပုံညာကိုရရှိခြင်းဖြစ်ပါတယ်သို့တော့ဒီအင်္ဂါရတ္တနဲ့ပတ်သက်ပြီးတော့သံမောဟဝိရောဏိအထက်ခါကဇာမေနာ383မှာထူးထူးခြားခြားလေးဖွင့်ဆိုထားတာတစ်ခုရှိတယ်ပရိယတိသဝနာပရိပု္ပ္ပဇာဟိပုပ္ပေဟွန်တုပါမာဝါပုပ္ပယောဂိနာပုပ္ပေစေဝံဣန္ဒရဟိသသင်္ခါရသမ္မတနံဝိနာပရိနာမိဒါနာမနတ္ထိရှင်းရှင်းပြန့်ရှင်းတို့ရဲ့သာသနာတော်တွင်မှာနံပါတ်၁ဘုရားရှင်ရဲ့တရားတော်တွေကိုသင်ယူခဲ့ခြင်းဆိုတဲ့ပရိယတိဗျာရှင်ရဲ့တရားတော်တွေကိုယောသတိနိုင်ယူခဲ့ခြင်းဆိုတဲ့ဘဝနာဗျာရှင်ရဲ့တရားတော်ရဲ့အနဲ့ဒီဘက်ကို
တသိနာလေအောင်သင်ယူခြင်းအထက်ကရာကိုသင်ယူခြင်းဆိုတဲ့ပြိပု္ပ္ပစာအဲ့ဒီအင်္ဂါယ၃ချက်ကရှိခြင်းလည်းရှိခဲ့ပါစေမရှိခြင်းလည်းနေပါစေဒါပေမဲ့ဘာတော့ရှိရမလဲဘုဗ္ဗယောဂိနာပုဂ္ဂိုလ်စေဝဣဒ္ဓရဟိစာနင်္ခါရသမ္မတနာဝိနာပရိနမိဒါနာမနတ်တိဘုဗ္ဗယောဂစရာကတော့ရှိကိုရှိရဘုဗ္ဗေစေဝရှိရှိဖျားခြင်းတို့ရဲ့သာသနာတော်တွင်မှာပဲဖြစ်ဖြစ်ဣဒ္ဓရဟိစယခုပိစ္ဆုတ်ဗံဖျားခြင်းရဲ့သာသနာတော်တွင်မှာပဲဖြစ်ဖြစ်သင်္ခါရသမ္မတနာဒုက္ခသစ္စာသမုဒိယသစ္စာအမြင်ရနေတဲ့သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာယင်းသုံးတန်တင်ပြီးရှုပွားသုံးတန်ချင်းလုံငန်းရကဝိညာဉ်ကျင်ဖယ်ထား၍ပရိနမိဒါနာမပရိနမိဒါဉာဏ်လေးပါးကိုရရှိခြင်းမည်သည့်နတ်ရှိမရှိစကောင်းပါဒီတော့ရှင်းရှင်းပြန်ကျင်တို့ရဲ့သာသနာတော်အတွင်းမှာလည်းသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာယင်းသုံးတန်တင်ပြီးရှုပွားသုံးတန်ချင်းဆိုတဲ့သင်္ခါရသမ္မတနာလုံငန်းရရှိခဲ့ဖို့ပါယခုမြတ်မောခိပိစ္ဆုတ်ဗံဘုရားရှင်ရဲ့သာသနာတော်တွင်မှာလည်းသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာယင်းသုံးတန်တင်ပြီးတော့ဝိပဿနာရှုပွားသုံးတန်ချင်းဆိုတဲ့လုပ်ငန်းရရှိရအောင်အဲ့ဒီလုပ်ငန်းနှစ်ခုနဲ့ကျင်းပြီးတော့ပရိသမီတာဉာဏ်လေးပါးကိုရရှိခြင်းဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဘယ်နဲ့တော့ဒီကကြီးတွေဒီမကြီးတွေကျမ်းဂန်ဒေသနာတော်အထောက်အထားတွေကိုယုံကြည်မှုတရားတရားရှိပါသလားလို့မေးရင်ဘယ်လိုဖြစ်ကြမလဲရှိဖို့လိုတယ်နော်ဟုတ်တယ်မလားသူများအပြောနဲ့လွန်းပြီးတော့အချိန်တွေကုန်နေဖို့တော့သိမကောင်းပါဘူးဘာဖြစ်လို့လဲခွန်ကြီးတို့တက်တန်းလေးကသိတူကြပါတယ်တက်တန်းတူတော့တဲ့အချိန်ခါလေးမှာမိမိကရတဲ့အချိန်လေးကိုကုတ်ကတ်ပြီးတော့တရားဘာဝနာကြည်ညာချက်ကိုပွားများအထောက်ကြရတာဖြစ်တယ်ဘာဖြစ်လို့လဲလုံးလုံးလည်းမစွန့်နိုင်ကြသေးဘူးမစွန့်နိုင်သေးတော့စွန့်နိုင်တဲ့များအချိန်လေးမှာကတ်ပြီးအထောက်တော့အထောက်တဲ့လုပ်ငန်းခွင်ကလွဲချော်နေမယ်ဆိုရင်မိမိတို့မျှော်မှန်းနေတဲ့မညံဖုန်ညာနိဗ္ဗာန်ဆိုတာရနိုင်ပါမလားမရနိုင်တော့ဘူးဒီအချက်ကိုဘောဘောကိုလို့ရတယ်နော်ဒါကြောင့်တချို့ကတော့ဘာပြောလဲပါရမီဆိုတာမလိုပါဘူးလို့ပြောတယ်ဒီခုဖွင့်ဘုန်းကြီးဟောနေတဲ့ပရိနမ္ပိဒံညံတော်နဲ့ဆက်ဆက်နေတဲ့ဣဒ္ဓနာအယယဒုက္ခတော့ပါရမီလိုအပ်ပါတယ်အဲဒီတော့ဘလောက်အထိလိုအပ်တယ်လဲဆိုတာနဲ့ပတ်သက်လို့ကတော့ဉာဏ်ကမြန်မှာအတိအကျဆန်းစင်ထားတာမရှိပေမဲ့ခုတမောဟဝိရောဏီအထက်ကရာကတော့ရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်တွင်သို့မဟုတ်ယခုဘုရားရှင်ရဲ့သာသနာတော်တွင်ရှင်ရှင်ဘုရားအနေမှာသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုပွားသုံးသပ်ခဲ့ဘူးခြင်းဆိုတဲ့ပါရမီရှိရမယ်ဆိုပြီးဒီလိုတော့ဖွင့်ဆိုထားတယ်။ဒီချက်နဲ့ပတ်သက်ပြီးတော့နာမည်တော်ဖြစ်တဲ့ဘုန်းကြီးတို့ကျေးဇူးတော်ရင်လည်းတော်ဘုရားကတော့သူ့ရဲ့ပါရမီဒီပဏီမှာအ ਨੇ ဆုံးပမာဏအဖြစ်တော့ဓာတိလေးဘလောက်ကိုတော့ရှင်းရှင်းဘဝတွင်မှကြည်ညာတုတ်ကိုဘောမြတ်အထုတ်ခဲ့ဘူးခြင်းတော့ရှိရမယ်ဆိုပြီးသူကတော့ဒီလိုဆုံးဖြတ်ထားပါတယ်။သို့တော့ကောင်းတာကတော့ဒုက္ခသစ္စာအနည်းအနေနဲ့17မျိုးသောအချက်ဖြင့်ဒီနည်းနဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးယုတ်တရားနံပြားတွေကိုသိခဲ့ဘူးခြင်း။ကြောင်းကျိုးဆက်နေမှုပရိစ္ဆေသမုပ္ပါဒ်ဘောတရားလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာတရားတွေကိုသိခဲ့ဘူးခြင်း။ဒုက္ခသစ္စာ၊သမုဒိယသစ္စာတရားနှစ်ပါးလို့ခေါ်ဆိုအပ်တဲ့သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာယင်းသုံးတန်တင်ပြီးကျွနည်းကြီးဝိပဿနာရှုခဲ့ဘူးခြင်းဆိုတဲ့ဒီအင်္ဂါရက်နဲ့ပြည့်စုံရင်တော့တိုင်းတဲ့အလွန်တကောနဲ့ဘုရားပဲပြောနေပွဲမလိုတော့ဘူးဒီဘဝမှာလွယ်လွယ်ကူကူဖြစ်မညာပုညာနိဗ္ဗာန်ကိုရရှိတော့မှာဖြစ်တယ်ဒီမရှိခဲ့ဘူးဘုရားဆိုရင်တော့ဘာလုပ်လဲဒီဘဝမှာပြုစုပြုထောင်ရမှာပဲဒါကကိုတွေ့သာသနာတော်နဲ့တွေ့တဲ့အချိန်ခါမှာကိုစူးစမ်းမယ်လုပ်ငန်းမယ်နော်မရှိဘူးဆိုရင်လည်းရှိအောင်ကိုကကြိုးပမ်းရမယ်ဒါကိုရဲ့တောင်းအောင်ပဲပြီးတော့ဒီနေရာမှာရှိအောင်တပည့်တော်တို့လည်းကြည်ညာချက်ကိုဘွားများအထုတ်ခြင်းပါတယ်ဒီဘဝမှာပဲမဂ်မနိဗ္ဗာန်လဲပါရမီအလျော်စွာရလောကရခြင်းပါတယ်ဆိုရင်ဘယ်လိုကြင့်မလဲလို့မေးစရာရှိနော်ညကပြောခဲ့ပြီးပြီနံပါတ်1ဘာလို့ရမလဲသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝခေါ်တဲ့သီလမဲ့ခင်သုံးပါးနဲ့ပြည့်စုံအောင်ကျိုးစားရမယ်။ဟောဒီဆုံးကမ္မသီလတော့မြင်ရမယ်လို့ဆိုလိုပါတယ်နော်။နံပါတ်1သမ္မာဝါယမသမ္မာတတိသမ္မာသမာဓိခေါ်တဲ့သမာဓိမဲ့ခင်သုံးပါးကိုစံချင်းကြီးထူထောင်ရ။အဲ့ဒီလိုထူထောင်ပြည့်တဲ့အချိန်အခါမှာသမ္မာဒိဋ္ဌိလို့ခေါ်ဆိုအပ်တဲ့သစ္စာလေးပါးကိုထိုးထွင်းသိတဲ့ဉာဏ်ရရှိအောင်သစင်တဲ့ကျိုးစားရမယ်။အဲ့ဒီလိုကြိုးစားတဲ့အပိုင်းမှာနံပါတ်1သစ္စာကဒုက္ခသစ္စာ
ရုပ်ကံသစ္စာကဘုံကြီးခဏခဏရှင်းပြနေတဲ့အတိုင်းအတိတ်အနာကပစ္စုပန်အစ္စတဘိဒ္ဒအစတဲ့တစ္ဆတ်တစ်မျိုးသောအခြင်းအပြင်ဒီအနေနဲ့ဥပါဒနာနဲ့ခန္ဓာ၅ပါးနော်ဘာတွေလဲရူပဥပါဒနာနဲ့ခန္ဓာဝေဒနုဥပါဒနာနဲ့ခန္ဓာသင်္ခါရဥပါဒနာနဲ့ခန္ဓာဝိညာဉ်ဥပါဒနာနဲ့ခန္ဓာဆိုပြီးဥပါဒနာနဲ့ခန္ဓာဘယ်နှပါးလဲ၅ပါးရူပဥပါဒနာနဲ့ခန္ဓာကလွန်လွန်ပြောရင
ဉာဏ်ဥပါဒနဲ့ခန္ဓာကြီးကနန္တရားအစုအဟုံးပေါင်းလိုက်တော့ယုံနာနှစ်ပါးပဲနော်အဲ့ဒီယုံနာနှစ်ပါးကိုပထမတိမကြိုးစားအထောက်အမှားဖြစ်တယ်ဒီတော့ကမ္မဋ္ဌာန်းကသမထကမ္မဋ္ဌာန်းနဲ့ဝိပါဒနာကမ္မဋ္ဌာန်းဆိုပြီးကမ္မဋ္ဌာန်းနှစ်မျိုးရှိတယ်သမထကမ္မဋ္ဌာန်းအကြောင်းကိုဘုန်းကြီးပြောခဲ့ပြီးပြီဒီတော့အာနာပါနနဲ့သမာဓိကိုထရုံလိုက်တာသရုတ်တန်သမာဓိစိုက်ပြီးဆိုရင်ထောပုဂ္ဂိုလ်ကဝိပဿနာကုတော်မယ်ဆိုရင်တရားထိုင်တိုင်းထိုင်တိုင်းထိုသရုတ်တန်သမာဓိကိုပြန်ပြီးထရုံပေးရပါတယ်သရုတ်တန်သမာဓိကြောင့်လင်းရောင်ကြီးစွမ်းအားတွေကပြုတ်ပြုတ်ပြက်တလဲလဲတောက်ပလာတဲ့အချိန်ခါမှာယုံတရားကိုသိအောင်ကြိုးစားအထောက်ချင်းနန္တရားတွေကိုသိအောင်ကြိုးစားအထောက်ချင်းဆိုတဲ့ဒီလုပ်ငန်းခွင်ကိုပြုလို့ရပါတယ်အဲ့ဒီလိုပြုတ်လုတဲ့အပိုင်းမှာယုံတရားကိုသူသိအောင်ကြိုးစားအထောက်ချင်းကိုယုတ်ကမထံကိုပွားများအထောက်တယ်လို့ခေါ်တယ်။နန္တရားတွေကိုသိအောင်ကြိုးစားအထောက်ချင်းကိုနံကမထံကိုပွားများအထောက်တယ်လို့ခေါ်တယ်။ဒီတော့သမထပိုင်းကိုပွားများခြင်းအခါကသမထကမထံ40ရှိတာမှန်တယ်။ဒါပြင်းနဲ့ဝိပဿနာဘာဝနာပိုင်းကိုရောက်လာပြီဆိုရင်ဝိပဿနာကမထံကဘယ်နှမျိုးရှိတယ်လဲ။နှမျိုးပဲရှိယုတ်ကမထံနံကမထံဆိုပြီးနှမျိုးရှိအဲ့ဒီနှမျိုးမှာနံပါတ်1ယုတ်ကမထံကိုပွားခြင်းနဲ့ဆိုရင်ဘယ်လိုပွားရမလဲနံပါတ်2နံကမထံကိုပွားခြင်းနဲ့ဆိုရင်ဘယ်လိုပွားရမလဲပွားရမယ့်လုပ်ငန်းခွင်ကိုကြက်ကြဏနာတက်သိနားလည်ဖို့မလိုဘူးလားလိုရတယ်နော်အဲ့ဒီမှာဘုန်းကြီးတို့ပုဂ္ဂိုလ်နှစ်စားခွဲသွားတယ်။ဇန်သမာဓိဉာဏ်ကိုရောက်အောင်ထူထောင်နေတဲ့ပုဂ္ဂိုလ်ကိုသမထယန္တိကသမထယင်ရှိနေတဲ့ပုဂ္ဂိုလ်ယင်ဆိုတာကတော့ကိုစင်းနေလိုက်ပါမဲ့ယင်ယထာသဘောပဲ။သမထယင်ရှိနေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်။ဇံကိုရောက်အောင်အမထုတ်တော့ဘူးဝိပဿနာကိုတိုက်ရိုက်သွားခြင်းနဲ့ဆိုရင်တော့သူကဓကမထံကိုပွားများအထုတ်ဖို့ဆိုပြီးတော့ဝိသုဒ္ဓိမေအထက်ကရာမှာညွှန်ကြားထားပါတယ်။ဓကမထံကိုတိုက်ရိုက်ပွားများအထုတ်လိုက်ရင်သူကတော့ဇန်သမာဓိအထိမရဘူး။ဥပ္ပဇာရသမာဓိလို့ခေါ်ဆိုအပ်တဲ့ဇန်နဲ့ကပ်နေတဲ့သမာဓိလောက်နီးနီးအကောင်းနေတဲ့သမာဓိတစ်မျိုးကိုတော့ရနိုင်ပါတယ်။အဲဒီတော့ဒီယုတ်ကမထံ၊ဓကမထံနှစ်မျိုးရှိတဲ့အ낵ကသမထယန္တိကပုဂ္ဂိုလ်ကတော့ယုတ်ကမထံကစအထုတ်လည်းရတယ်နံကမထံကစအထုတ်လည်းရတယ်ဘာဖြစ်လို့လဲဇန်သမာဓိတွေကိုထူထောင်စေအချင်းခံမှာသူကဝိတဝိဇာရပိတိဒုက္ခဧကဂရခေါ်တဲ့ဇိုင်းက၅ဘက်ကိုကြကြနတ်နတ်သူကရှုတတ်ပြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီဇိုင်းက၅ဘက်ကိုရှုတတ်တဲ့ပုဂ္ဂိုလ်ကဇိုင်းက၅ဘက်နဲ့စိတ်တက္ခဏတစ်ခုအတွင်းမှာရှင်တွဲပြီးအတူဖြစ်ပေါ်သွားကြတဲ့ဇန်တန်တရားတွေကိုဆက်လက်ရှုမယ်ဆိုရင်သူ့အတွက်ကလွယ်ကူတယ်ဇန္တန်တရားတွေကိုရှုမိတဲ့အချိန်ကကြတော့မှထိုဇန္တန်တရားတို့ရဲ့မိယာယုတ်တရားတွေကိုဆက်လက်ရှုမယ်ဆိုရင်လည်းသူကရှုလို့ရတယ်။သို့တော့ထိုပုဂ္ဂိုလ်ကဇန္တန်တရားတွေကိုစမရှုခြင်းပဲယုတ်ကမထံကစရှုခြင်းနဲ့ဆိုရင်ကမဖြစ်တော့ဘူးလားလို့မေးတော့ဖြစ်ပါတယ်နော်။အဲဒီတော့ဒီယုတ်ကမထံရှုခွင့်နဲ့ပတ်သက်ပြီးဘယ်ပုံဘယ်ဘက်ဗဏ္ဍိလအဖြစ်ရှုရမယ်ဆိုတာကိုမြတ်စွာဘုရားကဘယ်လိုဟောသလဲ။တထဘဂဝါရူပကမထနာကထင်တော်သင်္ခေပမနတိကာရဝတိနာဘဝိထာရမနတိကာရဝတိနာဘသတုဓာတဝဝဋ္ဌာနာကထေတိတထထိုယုတ်ကမထနာကမထနှစ်မျိုးတို့တွင်ဘဂဝါမြတ်စွာဘုရားသည်ရူပကမထနာယုတ်ကမထကိုကထင်တော်ဟောကြားပြတ်သအဆုံးဆုံးမတော်မူသည်ရှိသောသင်္ခေပမနတိကာရဝတိနာဘအကျဉ်းနှလုံးသွင်းဤအစွမ်းအဖြင့်တော်လကောဝိထာရမနတိကာရဝတိနာဝအကျဉ်းနှလုံးသွင်းသည်ဤအစွမ်းဖြင့်တော်လကောဇတုဓာတုဝဝဌာနံဇတုဓာတုဝဝဌံကမထံကိုကထေတိဟောကြားပြတ်သောဆုံးမတော်မူမြဲဓမ္မတာဖြစ်ပေ၏။ဒ
تكمتان كو سلو داتو غاو تان كمتان لو كوري تاجيلي باكو بانشا مادا جون في تي كمتان لو سلو كوري تو سلو داتو غاو تان كمتان كو بياشينغا اجيني نيلي هوجا بياتا سوسوما تاتو موباري اجيني نيلي هوجا بياتا سوسوما تاتو موباري ايضا يوكمتان شوغن باتا بيرو بياشيني تكمتان اجيني تكمتان اجيني سو بيرو نني هوتاري أي نانيما ميميرو تجنيد نيل شوهاي باري. تاكمتان أجيني غو نمجو فيدي مهادري برانا دوكا مهما سوفياكا هوجا بدلا سوما تارو موباري. تاكمتان أجي شواني غورو مها يولو ودا دوكا دادو ويبنغا دوكا أميرما دادو ويبن باني دورو ما هوجا بدلا سوما تارو موباري. أجنداني بورونا كروميا جيغالا مهاتي بدوبا ما دوكا ما دكا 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 ما فياجين سولوني دك يوديا ديكو ممي دكا هودن مانزوا ديجي ماري سوين فياجين هوجا بجادا سوسو مارا مودي ادن دكما تنكو شوفورو ملوولا لو ادن ايضا دكما تن اجيني بو دينيا بوني هوبو سادة بي هوبو ييوه تفارا دكما تن اجيني بو ميسوا بجادي مهالني برانا لوداما هوجا بجادا سوسو مارا مواري فلو هولي أدي إما دمينغاية متوي دادو آبو دادو ديزو دادو وايو دادو دي بناسا برام بيكوه بيكو إما ميوا قايا يدى دي دا يدى بنيه دا دادو دو بسا وكدي أدي إما دمينغاية متوي دادو آبو دادو ديزو دادو وايو دادو دي بيكوه شدى يدو بناسا برام نو دم يو دوغا بيكو يو غواترا يهندو دي يدها تيدان تيميا دايندو يدها بنيه دان تاميا دايندو إما ميوا غايا إيروبا غايا جيغو بيخلايا دادو دو دادابو أسوبو آمشي إما دمين غايا إيروبا غايا نك بتاوي دادو بتاوي دادي أبو دادو أبو دادي ديزو دادو ديزو دادي ويو دادو ويو دادي أتيسي إدي إدو دادو دو دادابو آمشي بسا وكدي ادي ادي دلونتي دلونتي شوبان دونتا سنيني ونيني يا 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 ແລະເດົາດະກາຍີດີມາຍີນາເລດາຊຸດດະມະດາເວເນາະລົງງານກວິນໂກດໍພະຍາຊິນກະຮ້ອງວ່າເດດາເບນະປະທຸມີດັດສະຣະບາແລມີມີກະບໍ່ມີອະບໍດັດສະຣະກະບາແລມີມີບໍ່ວາຍໍດັດສະຣະກະບາແລມີມີອະຄໍອໍອະຕົງອະນົງໄນນາເລດັດດີຫມູ່ຈ້ອງຈິນຫມູ່ບໍ່ຊິບໍ່ລະລົ້ມຊິບໍ່ແລ້ວ ชุโลเปียนเนี่ยทีတော့อคออตองอนงเลยเนี่ยมาตัตติณาเนี่ยณีเนี่ยณีรุฏิปริณามิตะญาณเลิกก็สัพพิยาชิอองจุซาบ่ไม่รู้ล่ะเลอะนี่เลยเนาะธรรมตังกรีบาลีธรรมบาพระศีลก็ปฐวีตัตเนี่ยปัตตะไปช่องยุฮ้อจาตะรู้แก่มาเด้มาเด้ตะโบจ้านเนี่ยตะโบลีเด้ตะโบถ้าก็กรุปฐวีตัตตรงนี้ย่อเด้ตะโบ ချောတဲ့သဘောပေါ်တဲ့သဘောဒါကလဟုပထဝီဓာတ်၃မျိုးမာကျန်လေးပျော်ချောပေါ့သဘောတရားခုနှစ်ခုလည်း၆ခုအဘောဓာတ်နဲ့ပတ်သက်လို့ရောယောစီးတဲ့သဘောဖွဲ့စီးတဲ့သဘောဆိုပြီးသဘောတရားခုနှစ်ခုဟောလဲနှစ်ခုဒီသောဓာတ်နဲ့ပတ်သက်လို့လည်းမြတ်စွာဘုရားကပူတဲ့သဘောအေးတဲ့သဘောဆိုပြီးသဘောတရားနှစ်ခုဟောတယ် ဝါယောဓာတ်နဲ့ပတ်သက်လို့လဲတွန်းကန်တဲ့သဘောထောက်ကန်တဲ့သဘောဆိုပြီးသဘောတရားခုနှစ်ခုဟောတယ်နှစ်ခုပေါင်းလိုက်တော့အလုံးပေါင်းလိုက်ရင်သဘောတရား12ခုဘုန်းကြီးထပ်ပြီးပြောပြမယ်မာကျန်လေးပျော့ချောပေါ့မျိုးစီဖွဲ့စီ
ဘူအေထောက်တွန်းဆိုပြီးတော့သဘောတရားဘယ်နှခုရှိလဲ12ခုအဲ့ဒီသဘောတရား12ခုကိုယဉ်ရင်ရတဲ့အတိုင်းမြင်အောင်ရှုရမယ်ထိုင်ရင်ထိုင်တဲ့အတိုင်းမြင်အောင်ရှုရမယ်အိမ်ရင်အိတ်တဲ့အတိုင်းမြင်အောင်ရှုရမယ်သွားရင်သွားတဲ့အတိုင်းမြင်အောင်ရှုရမယ် ရှုတော်မယ်ဆိုလို့ရှိရင်ဘာကစရှုမလဲပါရမီလည်းရှိမယ်ဉာဏ်လည်းထက်မယ်ဆိုရင်ပေါ့လေတမာတိထူတော်ပြီးတဲ့အခါဟိုမှာအာနာပါနဖြင့်တမာတိပြန်ထူတော်မယ်သုဒ္ဓတာတမာတိဆိုင်ပြီအလင်းရောင်တွေကအကောင်းလာပြီအကောင်းလာတဲ့အချိန်ခါမှာသုဒ္ဓတာတမာတိမှထပြီးတော့ပထဝီတက္ကနေစရှုရပါတယ်မာကျန်လေးပြောချောပေါ့ယောဇိဝဇိဝေထောက်တွန်းဤအစဉ်တိုင်းရှုသွားလည်းရပါတယ်သို့သော တချို့ယောဂီများမှာတော့နည်းနည်းအခက်အခဲရှိကြပါတယ်အဲဒီလိုအခက်အခဲရှိတဲ့ပုဂ္ဂိုလ်ကိုဘုန်းကြီးတို့ဘာကနေစတင်ပေးလဲလို့မေးတော့တွန်းကန်တဲ့သဘောလေးကနေစပြီးတင်ပေးပါတယ်ဒါကရှုလို့လွယ်ကူတဲ့အတွက်ကြောင့်ဖြစ်တယ်ဒီကကြီးတွေကလေးတွေကိုစတင်တဲ့အချိန်ကမှပြီး33လုံးရှိတာမှန်တယ်ဒါပေမဲ့ဒီကလေးကဝါလုံးတန်းကစတင်ပေးမှသူကမြန်မြန်တတ်မှဖြစ်ခဲ့ရင်ဝါလုံးတန်းကစတင်ရတာပဲ ဝါလုံးလေးရေးတတ်အောင်ပဲအရင်စပြီးသင်ပေးရတယ်ဒီပုံစံအတိုင်းပဲပထဝီတက်ကစရတော့မှန်တယ်ဒါပေမဲ့ဒီကလေးကတွန်းကန်တဲ့သဘောလေးကစသင်ရင်သူမြန်မြန်နားလည်မှာဖြစ်တယ်အဲ့ဒါကြောင့်တွန်းကန်နေတဲ့သဘောလေးကိုစပြီးသင်မယ်သင်လိုက်တဲ့ခံပါကိုတခါကြီးတွေလက်တွေအသက်ရှူကြည့်ပါအသက်ရှူလိုက်တဲ့အချိန်ခါမှာခေါင်းအလယ်လောက်အထိစိတ်ကိုလိုက်ကြည့်ရှူထုတ်လိုက်တဲ့အချိန်ခါမှာတွန်းပြီးထွက်လာတ
ောင်းကြည့်ပါလွယ်ကူပါတယ်အကဲမမြင်ဘူးဆိုလို့ရှိရင်သွားလေးရှည်သွားလေးနှစ်ခုကိုနည်းနည်းလေးဖိထားကြည့်ပြန်ပြီးတော့အသက်ရှူကြည့်ပါတွန်းကန်နေတဲ့သဘောတွေ့နိုင်တယ်အဲ့ဒီလိုတွေ့ပြီဆိုရင်တွန်းကန်တဲ့သဘောလေးအပေါ်မှာစိတ်ကလေးကိုညင်အောင်ခဏကတ်လိုက်ကတ်လိုက်ပြီးတွန်းကန်တဲ့သဘောကောင်းအလယ်လောက်မှာစိတ်ကလေးကပ်ပြီးကြည့်လိုက်မယ်ဆိုရင်တွန်းကန်တဲ့သဘောလေးကထင်ရှားလာမယ်ထင်ရှားလာရင်ဒီကောင်လုံးကိုအတွင်းကနေအပြင်ဘက်ရောက်အောင်ဖြန့်ပြီးလိုက်ကြည့်လိုက်ဒီကောင်လုံးပဲကြည့်ကြည့်တွန်းကန်တာတွေ့ရင်လက်ဘင်းကြည့်လိုက်လက်ဘင်းမှာတွေ့ရင်ယင်ဘက်ကြည့်လိုက်ယင်ဘက်မှာတွေ့ရင်ဘိုက်ကိုဝမ်ဘိုက်ကိုကြည့်လိုက်အဲ့ဒီနီးအဖြစ်တစ်ပြေးပြေးလက်တွေခြေတွေကိုဒီကောင်လုံးပြန့်အောင်ပြန်ကြည့်ရတွန်းကန်တဲ့သဘောကိုဒီကောင်လုံးမြင်ပြီဆိုရင်ခြေတော့ကနေခေါင်းခေါင်းကနေခြေတော့အတိထက်ခါထက်ခါရှုပေးပါသွားရင်လည်းခြေတော့ကလေးကိုမြေကြီးထောက်ပြီးနင်းလိုက်တဲ့အခါမှာတွန်းနေတဲ့သဘောဒီလိုမြင်အောင်ကြည့်ရလက်ကလေးကိုွေးလိုက်ရင်လည်းကိုွေးလိုက်တဲ့အခါမှာတွန်းတဲ့သဘောဆန့်ရင်လည်းဆန့်တဲ့အခါမှာတွန်းနေတဲ့သဘောမြင်အောင်ကြည့်ရသမင်းစားတဲ့အချိန်ခါမှာလည်းဝါတယ်ဝါလိုက်ရင်အပေါ်သောနဲ့အောက်သောဖိပြီးတွန်းနေတဲ့သဘောကိုမြင်အောင်ကြည့်ပါတွန်းတာတွေ့ပြီဆိုရင်တွေ့တဲ့တဏှာကစပြီးဒီလိုကိုမြင်အောင်လိုက်လိုက်ကြည့်ပေးရပါတယ်အဲ့ဒီတွန်းတဲ့သဘောတစ်ခုကိုနည်းနည်းနားလည်ပြီဆိုရင်ဘုန်းကြီးတို့သွားတစ်ခုကိုအသာလေးဖိထားကြည့်မာနေတယ်မာတဲ့သဘောလွယ်လွယ်လေးနဲ့တွေ့နေတွန်းတဲ့သဘောလေးနဲ့မာတာလေးနဲ့နှစ်ခုတွဲပြီးရှုလိုက်မယ်ဆိုရင်တွန်းတာလေးကရှုနေကြဖြစ်လို့ဒီကုလုံးကိုမြင်အောင်မြန်မြန်ဆန်းဆန်းရှုနိုင်တဲ့အခါပြန့်နှံ့သွားတဲ့အခါမာတဲ့သဘောလေးနဲ့တွန်းတာနဲ့တွဲပြီးတော့ဒီကုလုံးပြန့်သွားလိုက်တွန်းတာနဲ့မာတာရပြီဆိုရင်အပေါ်သောထိတ်ကလေးကိုရှာလေးနဲ့အသာလေးပုတ်ကြည့်ပါကျန်းနေတဲ့သဘောတွေ့နိုင်နော်အပေါ်အံသွားလေးကိုပုတ်ကြည့်လိုက်ကျန်းနေတယ်အဲ့ဒီမှာတွန်းတဲ့သဘောမာတဲ့သဘောကျန်းတဲ့သဘောသုံးခုတွဲပြီးရှုလိုက်ဒီကုလုံးပြန်အောင်မြင်အောင်ရှုပါဒီကုလုံးတွန်းတဲ့သဘောမာတဲ့သဘောကျန်းတဲ့သဘောရပြီဆိုရင်လေးတဲ့သဘောတစ်ခုတိုးရှုခန္ဓာကိုယ်အောက်ပိုင်းကိုကြည့်လိုက်ရင်ထိုင်တာကြာရင်လေးနေတာတွေ့နိုင်ပါတယ်မတွေ့ရင်လည်းလက်ကလေးနဲ့မိမိပေါင်းပေါ်ကိုအသာလေးဖိကြည့်လိုက်ရင်လေးတဲ့သဘောတွေ့နိုင်တယ်တွန်းတဲ့သဘောမာတဲ့သဘောကျန်းတဲ့သဘောလေးတဲ့သဘောအဲ့ဒီသဘောတစ်ခုလေးခုရပြီဆိုရင်နောက်တစ်ခုလွယ်တာကသူတို့နဲ့တွဲနေတာကတော့ထောက်ခံတဲ့သဘောတစ်ခုဖြစ်ပါတယ်ဒါကဝါယောဓာတ်ရဲ့သဘောဝလက္ခဏာတစ်မျိုးပဲထောက်ခံတဲ့ဆိုတော့ကခုလိုခန္ဓာအိမ်ထိုင်ထားတဲ့အချိန်ကောင်မှာငြိမ်းနေအောင်ထိန်းထားတဲ့သဘောပဲဒီသဘောလေးကိုညာနဲ့မှမထင်ဘူးဆိုလို့ရှိရင်မာရာလေးနဲ့တွဲရှိပါ
มารณะด้วยชุโลมะญาณเนี่ยมาเนี่ยไม่ทิ้งละกูส่วนขันธ์5ก็แล้แม่ปุญญานี้ขึ้นเนเนเลสลุกขึ้นเลยลุกไล่ได้อาการมาเปลี่ยนไปมะแลอ๋องทิ้งชาได้ตะโบนี้ตะคู่ด้วยไงถ้าก็6ขันธ์ชาได้ตะโบเว้ยที่6ขันธ์หมดไม่ใช่ผู้ส่วนขึ้นทิ้งได้ยาก็นี่แลบ่ารอดาเว้ยป้องไล่ตะโบเนี่ย5ขึ้นขึ้นเด้จ้องขันธ์ได้ตะโบมาได้ตะโบจ้านได้ตะโบเล่ได้ตะโบ6ขันธ์ได้ตะโบ ဒီငါးခုကိုခြေစုံကောင်းဆုံးထပ်ခါတက်ခါရှုပါသွားရင်လည်းဒီငါးခုရှုမယ်ရက်လည်းရှုမယ်ထိုင်လည်းရှုမယ်အိတ်လည်းရှုရှုလို့အောင်မြင်မှုရပြီဆိုလို့ရှိရင်တော့အောက်အတွင်းနှုတ်ခမ်းသားလေးကိုရှာလေးနဲ့အသားလေးထိထားကြည့်ရှာလေးနဲ့ရှော့နှုတ်ခမ်းလေးကိုရှော့ထားပါရှော့ထားလိုက်လို့ရှိရင်ရှာလေးနဲ့နှုတ်ခမ်းအတွင်းသားလေးနဲ့ထိတဲ့နေရာမှာပျော့နေတဲ့သဘောလေးတစ်ခုတွေ့နေတယ်အဲ့ဒီပျော့မှုထင
အာနာပါနကမ္မဋ္ဌာန်းဖြင့်တမာတိကိုသရုတ်တာသံတမာတိဆိုင်အောင်ပြန်ထူထောင်ထူထောင်ပြီးတဲ့အချိန်ခါမှာစိတ်ကလေးကိုအသာလေးလျှော့ပြီးတော့အော်အတွင်းနှုတ်ခမ်းသားလေးကိုရှားလေးနဲ့ထိပ်ပြီးရှုကြည့်လိုက်ရင်ပြောတဲ့သဘောတကုန်လုံးမြင်နိုင်တယ်တကုန်လုံးမှာဝါကွန်းဆိုင်ကဲ့သို့မုံကျွဲတဲ့ကဲ့သို့ပျော့ဤနေတဲ့သဘောမြင်ပြီးဆိုရင်အဲ့ဒီပျော့နေတဲ့အော်အတွင်းနှုတ်ခမ်းသားလေးကိုရ
ချောမှွန်နေတဲ့သဘောတစ်ခုညနေမှာထင်လာပြီဆိုရင်နောက်တစ်ခုပေါ်တဲ့သဘောအလိုလိုပေါ်လာတယ်မတင်ရှားဘူးဆိုလို့ရှိရင်တော့လေးတဲ့သဘောတစ်ခုပြန်ရှုလိုက်ခန္ဓာကိုယ်တစ်ခုလုံးလေးလံနေတဲ့အချိန်ကမှလက်ညှိုးလေးတစ်ချောင်းပေါ်အသာလေးမကြည့်လိုက်ရင်ပေါ်နေတဲ့သဘောတစ်ခုတွေ့နိုင်တွေ့ပြီဆိုရင်ဘုန်းကြီးတို့ပြောတဲ့သဘောချောတဲ့သဘောပေါ်တဲ့သဘောဒီသုံးခုကလဟုပထဝီဓာတ် မာရတဲ့ဘောကျန်တဲ့ဘောလေးတဲ့ဘောဒီသုံးခုကဂရုပထဝီဓာတ်ပထဝီဓာတ်6ခုရပြီထောက်ကနဲ့သဘောတွန်းကနဲ့သဘောနှစ်ခုကဝါယောဓာတ်ပေါင်းလိုက်တော့သဘောတရားဘယ်နှခုလဲ8ခုအဲ့ဒီ8ခုကိုကျင်ဖာမြတ်စွာထက်ခါထက်ခါရှုပြပါသွားရင်လဲရှုမယ်ရက်လဲရှုမယ်ထိုင်လဲရှုမယ်အိတ်လဲရှုမယ်ဒီလိုလေ့ကျင့်ပြရနောက်နှစ်ခုကတော့လွယ်တယ်ပူတဲ့သဘောအေးတဲ့သဘော ခန္ဓာကိုယ်ဗေနိယာမမစို့ပူနေတဲ့သဘောပူမှုတင်ရှားတဲ့တဏှာကစပြီးပူတဲ့သဘောတစ်ခုလုံးမြင်အောင်ကြည့်ပါမတင်ရှားဘူးဆိုရင်ဘယ်ဘက်လက်ဝါးပေါ်မှာညာဘက်လက်ခုံနဲ့အသာလေးထပ်ထားကြည့်ပူနေတဲ့သဘောတွေ့နေပါလားဒီလိုပူမှုတင်ရှားတဲ့တဏှာကစပြီးပူတဲ့သဘောကိုတစ်ခုလုံးမြင်အောင်လိုက်ကြည့်ပါတစ်ခုလုံးပူတာတွေ့ပြီဆိုရင်တော့ဝင်လေနှာတိပြားလေးမှာစိတ်ကလေးကပ်ပြီးစိုက်ရှုပ်က
ပူရတဲ့ဘောအေးတဲ့ဘောကဒီဇောဓာတ်ပေါင်းလိုက်တော့ဓာတ်သုံးပါးရပြီ။မာကျန်လေးပြောချောဘောကပထဝီပူရတဲ့ဘောအေးတဲ့ဘောကဒီဇောဓာတ်ထောက်ကန်တုန်ကန်တဲ့ဘောကဝါယောဓာတ်ပေါင်းလိုက်တော့သဘောတရား၁၀ခု။ဒီ၁၀ခုကိုကြည်ဖာမြောက်စွာတက္ကတကရွှေ့ရင်ဖွဲ့စည်းတဲ့ဘောတစ်ခုပေါ်လာတယ်။ဖွဲ့စည်းတဲ့ဆိုတော့ကတကယ်ကြီးလက်ကောက်ကလေးကိုဘယ်ဘက်လက်ကောက်ကိုညာဘက်လက်နဲ့အသားလေးဆုပ်ကြည့်လိုက်ပါ။တင်ကြပ်ပြီးတော့ဖွဲ့စည်းထားတဲ့သဘောတကူတွေ့နိုင်အဲ့ဒီပုံစံလိုပဲဒီသဘောတရားဇေကုကိုကျင့်ပါမြတ်စွာတက္ကတကရှိရင်ဖွဲ့စည်းတဲ့သဘောတကူပေါ်လာမယ်မတင်ရှောင်းဘူးဆိုရင်တော့တုံးကန်တဲ့သဘောနဲ့မာရတဲ့သဘောနှစ်ခုကိုပဲဥစားပင်ရှုလိုက်ရင်လည်းဖွဲ့စည်းတဲ့ဒီကုလုံးကျိုးနဲ့စည်းထားလို့တင်ကြပ်နေတဲ့သဘောတကူဖြစ်လေအဲ့ဒီဖွဲ့စည်းတဲ့သဘောကကိုရပြီဆိုရင်သွားအရင်တို့လိုရှားအရင်တို့လိုယောစီမှုထင်ရှားတဲ့တဏှာကစပြီးယောစီနေတဲ့သဘောကိုမြင်အောင်ကြည့်ပါအကယ်၍မြတ်32ခေါဋ္ဌာကကိုရှုထံပြီးတဲ့ယောဂီဖြစ်ခဲ့မယ်ဆိုရင်တော့ပိုလွယ်တယ်သွေးခေါဋ္ဌာကကိုလှမ်းကြည့်လိုက်ရင်သွေးတွေကတစ်ခေါက်လုံးလဲပတ်ပြီးစီးဆင်းနေတာကိုမြင်နိုင်ပါတယ်ဖွဲ့စည်းတဲ့သဘောယောစီတဲ့သဘောကအဘောဓာတ်ပေါင်းလိုက်တော့သဘောတရားအထက်ကြီး၄ပါးသဘောတရား12ခုစုံသွားပြီ12ခုစုံပြီဆိုလို့ရှိရင်တော့ဘုရားဟောဒေသနာခြင်းအတိုင်းပထဝီဓာတ်အဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်ဒီအစဉ်အတိုင်းမြင်အောင်ရှုပါတယ်မာကျန်လေးပြောချောပေါ့ညိုစည်းဖွဲ့စည်းပွေးထောက်တွန်းဆိုပြီးဒီသဘောတရား12ခုကိုကြိဖာမြတ်စွာဘုရားတက္ကတကသီဆုံးကောင်းဆုံးရှုပြရသွားရင်လည်းရှုမယ်ရက်လည်းရှုမယ်ထိုင်လည်းရှုမယ်အိတ်လည်းရှုမယ်အဲ့ဒီလို
ဆွဲကောင်းကောင်းဖြင့်ရှုဘလိုက်ပြီးဆိုရင်ဓာတ်တွေကဘယ်လိုဖြစ်လာလဲတမင်းနဲ့အတွင်းမှာဆန္ဒလုံးပြည့်ပြီဆိုရင်တစ်ခေါက်တမင်းနဲ့အတွင်းမှာနှာခေါင်းသုံးခေါက်တော့အနေဆုံးရတာတတ်ပါတယ်အဲ့ဒါတော့အတိလင်းမြန်မြန်ရှုနိုင်ပြီဆိုလို့ရှိရင်တော့မိမိထိုင်နေတာကိုအပေါ်ကယက်ကြည့်တယ်ပုံစံဖြင့်ဒီကောလုံးကိုခြုံပြီးတော့လှမ်းပြီးကြည့်လိုက်ပါ လမ်းကြည့်ပြီးတော့မာကျန်လေးပြောချောဘောယောဇိဝေဒီပွေးတော်တုံးဆိုတဲ့ဒီသဘောတရားလေးတွေကိုရှုပ်ကြည့်လိုက်တဲ့အခါဒီကောလုံးကိုခြုံကြည့်လို့ရသွားတယ်အဲ့ဒီလိုခြုံကြည့်လို့ရပြီဆိုလို့ဓာတ်ကြီးကပြန်တူလိုလိုတွေ့ပြီဆိုရင်မာကျန်လေးပြောချောဘောကိုကြည့်ပြီးတော့ပထဝီဓာတ်ယောဇိဝေဒီကိုကြည့်ပြီးတော့အဘောဓာတ်ပူအေးကြည့်ပြီးဒီသောဓာတ်ထောက်တွင်းကြည့်ပြီးဝါယောဓာတ်ဆိုပြီးဒီဓာတ်လေးက
ဒီလိုပါအယုံပေါ်နဲ့ဘာဝနာစိတ်ကိုညီဝဆက်ကပ်ပြီးဒီနေအောင်ကျိုးစားရပါတယ်တမာတိကိုပြန်ချူတော်ပေးရချူတော်လိုက်လို့တမာတိကသိမထက်မြတ်မဆုရှာဖြစ်နေတယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့အာနာပါနကမ္မထံကိုပြန်ရှုပါအာနာပါနကမ္မထံပြန်ဆုရတာသမာတိစိတ်အောင်ရှုလို့အလင်းအောင်အကောင်းလို့တမာတိကအကောင်းလာပြီဆိုရင်ဘုန်းကဓကမ္မထံပြန်ရှုပါအစဉ်တိုင်းမှာမာကျန်လေးပြောချောပေါ့ယောဇိဝတိပွေးတော်
ကိုယ်လုံးကငုံကြည့်လိုက်လို့ဉာဏ်ဉာဏ်လုံးပေါ်တဲ့အခါမှာ၄ချက်ပြောင်းမှာပထဝီဓာတ်အာဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်ဒီလိုပြောင်းပြီးသမာဓိကိုထူထောင်ပါထူထောင်လိုက်လို့ဘာဝနာစိတ်ကဒါလေးပါအယုံနဲ့ညီဝစွာကပ်ပြီးတီလာပြီဆိုရင်တော့ဖြစ်တယ်ဒီကိုယ်လုံးကိုရေခဲတော့ဖန်တုံဖန်တုံလို့ကြီးနေတဲ့အတုံးခန်းကြီးသွားတွေ့ညကဘုန်းကြီးပြောခဲ့တဲ့အတိုင်းပဲအကြည်ဓာတ် ငါးပါးကိုခဏခေါ်တဲ့ရုပ်တုံးရုပ်ခဲတယ်မပြိုခွဲမီအတုံးလိုက်ခဲလိုက်ပြီးသွားမြင်ခြင်းသာဖြစ်ပါတယ်အဲ့ဒီလိုအကြည်ဓာတ်အတုံးခဲလိုက်ကြီးကိုတွေ့ပြီးဆိုရင်တော့ထိုးချင်းခါမှာဘာလို့ရမလဲအဲ့ဒီအကြည်ဓာတ်အတုံးခဲမှာတည်ရှိနေတဲ့ဓာလေးပါးကိုမြင်အောင်ဆက်လက်ပြီးသိသိရပါတယ်ဓာလေးပါးကိုဆက်လက်သိသိပြီးတော့ဒီအကြည်ဓာတ်အတုံးခဲမှာတည်ရှိတဲ့ဓာလေးပါးအာယုံနဲ့ဘ
شينوا أكون ده بقولي كذا دي أجي دون غادي كنا أدمي ما بيوغو بيرو كلا أفوني ده بحر بيرو بارميكا ننالي نوني مسلو شينو توبوكم يا أدمي يو بيرو بياشينا مهايا ولو ورا دو دانسارة تدو دو داني ما أكادا دا قومي أنشوفو خجان تبار هنيرو بغدي لغو جيلاني တဆက်ထဲလို့တရားတော်လဲတတိချာချာစိုက်ပြီးရှုပ်ကြည့်လိုက်တဲ့အခါမှာမုန်ညင်ပေါက်ကလေးတွေမရှိဘူးလားရှိတယ်အာဂန္ဓခေါ်တယ်အဲ့ဒီအပေါအကြံလေးတွေဟာဒီအကြီးပြင်းအတုံးခဲမှာလဲအလားတူပဲရှိနေပါတယ်အဲ့ဒီအာဂန္ဓဓာတ်ကိုမြင်အောင်ထိုးချင်းကံမှာဖြစ်ပေါ်နေတဲ့ညာအလင်းရောင်ဖြစ်ထိုးဆိုင်ပြီးရှုလိုက်တဲ့အခါအာဂန္ဓဓာတ်ကလေးတွေထွက်တွေ့အာဂန္ဓဓာတ်ဆိုတာကကလာပန္တရပရိစေ
ماشي باين شان شاره نجا ديدا فيبا هني نجا لي غو توا توي لاي تي ني دي بي ني دي كلا اهون لي دي غو سا توي لي هني كلا اهون لي دي كا دغو لو انان بيا سي با لي هني كلا اهون لي توي بي سو يين كلا تكو تكو ما بتوي ابا دي زو وا يو ازي انا ياتا اوزا سا دي بي تبو دي ا اني سون 6 كو شي تجو كلات دي ما جارو زويدا لو خوره تسون دا كلي تكو با باين 6 كو شي با تجو كلات دي ما رو ميسي اجي نا جي نكاو جي شا جي كو جي خوره اجي يوك دي با مي سو يين 10 كو اتي شي تجو كلات دي ما رو باوا يوك اميو تمي لو تي لوك دي اما تا اميو تا لو تي لوك دي اما تا با با مي سو يين 10 كو شي با تجو كلات دي ما رو كنا كا هريا منودا منوينانا دات خوره اتي سيتو ي سميا يوكلي با باره سوينو 10 كو شي باره نو ايدا 10 ميو 9 ميو 10 ميو تو دي يوكلي دي كو تبي بي نه دات خوين يوا اني لو دات خوين ناين دي اسين ياو ما يوك برما اس تي دي اسين فيت باره تو لو دي ញ خوين ني ني سوين زاو بو اجاو ني ني لي بيو جين باره خوين ني لو كا تايوان ما تيا سكان تين با كيرو अमेरिका मायामी का निबिरो दैवम विज्ञान से तू यक ला लोग भान सुनुई दले सरो
ဒီယုံကြည်နေဟာဖြစ်ပြီးပျောက်သွားတယ်ပျောက်သွားရင်ဘယ်ရောက်သွားလဲဒီမျိုးမျိုးသူကပြောနေတယ်တခါကြီးတွေဒီမှာကြီးဘယ်လိုသဘောပေါက်ကြတယ်ဘုန်းကြီးတို့ဘုရားရှင်ကဟောထားတာနှစ်ပေါင်း2500ကျော်သွားပြီဖြစ်တယ်သူတို့ဒီနေ့သိဗံကဓာတ်ခွဲလို့ရတယ်ဆိုတော့ကလတ်ကကလတ်အစင်တော့အစ်ဟုတ်ပုံမရဘူးဘုန်းကြီးတို့ကလတ်ကသူတို့သိဗံမှာတွေ့နေတဲ့အမောင်းလေးတွေတက်ပေါ်နေ အမျိုးမျိုးတော့ဗြဟ္မာအမျိုးမျိုးတော့လို့ခေါ်တဲ့အမောင်းတွေတက်တော့များစွာသိမယ်လို့ယူဆရပါတယ်အဲ့ဒီကလတ်တစ်ခုတစ်ခုမှာရှိနေတဲ့ရုပ်သဘောတရားကရှိခုကိုယ်ကိုယ်ဆယ်ခုစသည်ရှိတယ်အဲ့ဒီသဘောတရားတွေကိုသူတို့ကြံကြံနာနာနားမလည်ဘူးနောက်တစ်ခုဒီကလတ်တွေကိုခွဲတန်းချလိုက်တဲ့အချိန်ကမှအတိတ်ကကံညောင်းဖြစ်တဲ့ကမ္မတယုတ်တွေလည်းရှိတယ်စိတ်ကြောင့်ဖြစ်ပေါ်သွားတဲ့စိတ္တယုတ်
ကိုယ်ရဇာယုတ်တွေလည်းရှိတယ်။စားလိုက်တဲ့အာဟာရတွေကိုအခြေခံပြီးဖြစ်ပေါ်သွားတဲ့အာဟာရဇာယုတ်တွေလည်းရှိကြပါတယ်။သူတို့ဓာတ်ခွဲလို့ရတာကဓာတ်ခွဲကနေမှဥဒ္ဒဇာယုတ်လောက်ပဲဓာတ်ခွဲလို့ရတယ်။ကံကြောင့်ဖြစ်တဲ့ယုတ်သူတို့နားမလဲဘူး။ဘာကြောင့်လဲ?ကံကြောင့်ဖြစ်တဲ့ယုတ်တွေကဖြစ်ပြီးတဲ့အချက်ချင်းပြက်တာ။ဟုတ်ဓာတ်ခွဲကနေယူသွားလောက်အောင်တက်တန်းမရှိကြဘူ
ဟာရကြောင့်ဖြစ်တဲ့ယုတ်ကဘုန်းကြီးတို့ဝမ်မီလို့ပါစကဝမ်မီလို့ခေါ်ဆိုအပ်တဲ့အစကိုကြည်ကြစေတတ်တဲ့ဇဝိဒနဝကကလလို့ဘုန်းကြီးတို့စာပေညာကသုံးပါတယ်အဲ့ဒီဇဝိဒနဝကကလထဲမှာပါနေတဲ့ဒေဇောဓာတ်ရှိတယ်ဟုတ်ကဲ့ဝမ်မီလို့ခေါ်ပါတယ်ပါစကဒေဇောပဲအဲ့ဒီဒေဇောဓာတ်အကုန်ကြီးရမှာဟာရဇယုတ်တွေကယုတ်ကလအတိတ်ကိုဖြစ်စေ အဲ့ဒီဒေဇောဓကဝမ်မီလို့ခေါ်ဆိုအပ်တဲ့ဒေဇောဓကလည်းဟိုဓကခန်းထဲမှာသွားမှာဖြစ်တော့ဒီခန္ဓာအိမ်ထဲမှာပဲဖြစ်တယ်။ဒါကြောင့်သူတို့အဟာရဇယုတ်အကြောင်းကိုလည်းသူတို့ကြကြနနာနားမလည်ဘူး။ဘုန်းကြီးတို့ဘုဒ္ဓဘာသာတွေဟာတကယ်လက်တွေ့ကြည့်မယ်ဆိုရင်ဒီယုတ်တွေကိုခွဲခြားပြီးသိနိုင်ပါတယ်။သိတဲ့ယောဂီတွေကိုဒီတရားစခန်းထဲမှာလည်းရှိနေကြပါတယ်။အဲ့ဒီတော့ ဘုန်းကြီးတို့ဟာအမှန်တန်ကံကောင်းတယ်လို့ပြောနေတယ်။ဒါပေမဲ့နောက်တစ်ခုဘုန်းကြီးကလည်းပြောချင်တာကအဲ့ဒီယုတ်ကြီးဟာဖြစ်ပြီးပြတ်သွားတယ်ဆိုတာလောက်တော့သိတယ်သူတို့ပြတ်သွားပြီးမရှိတော့ဘူး၊တုံညက်ဖြစ်သွားတယ်။ဘေးရောက်သွားတယ်ဒီမေကွန်တစ်ခုကိုသူကမေးတယ်။မေးတော့ဘုန်းကြီးတို့ကဒီစီမီဆိုတဲ့နော်မိစားလည်းရှိတယ်၊ဆီလည်းရှိတယ်ဆိုရင်တော့စီမီကတောက်နေမှာပဲ။မိစားကလည်းကောင်းပြီ
نو اوباما تكو ميسا فيا فاتا تاكارا سان اوباما وي سان لن شيري سان جو لن شيري سان و دي دا دي يو جا ام يو دا يه اتو مو سرا لن شيري اني يو اتو مو شيري مي سو يه اتنان سرا توبا ملا ولا اني اتنان نغورونغا بنيا ما شيد للو بيين بلو كيم بنيا ما ما سو بون دينا ما شيد أنا أقول لك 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 دنيا دو لوكا او كادو لوكا غو دنيا مي اون جيبا سو بي دي لو تن بيتا دنيا غو دا دگاي دي مي اون جي نيم بي سو يين دگاي دي شي جون وار لو غان نو نن تتا با ما تي تي ها لوكا ني غو دنيا مي اون جي نيم شي جون وا با او ما ما جون وار او لو رو بوين تي ني بن رو دگما يي دي لك كان نيم لا لوكا غو دنيا مي اون ما جي نيم ني ادو اكو شي جون ني جا را တနေ့တနေ့ခဏစောင်းနေရဲ့အတွက်ရှုစမ်းနေကြရတယ်ဘလောက်ပင်မှန်းကျွန်းလောကကတုံညမြင်အောင်ကြည့်နိုင်လို့ရှိရင်ဒီလောကကလုံးရောက်သွားနိုင်တယ်တုံညကမြင်အောင်ဖျားရှင်ကအကြည့်ခိုင်းတာပဲအဲ့ဒါကြောင့်ဒီကလကလေးတွေကိုမြင်တာဘုန်းကြီးတို့သိကံကောင်းပါတယ်ဘုန်းကြီးတို့ဗုဒ္ဓဘာသာတွေဟာသိကံကောင်းတယ်ဆိုတာကရုပ်၄မျိုးသုံးသိနိုင်တယ်သူတို့သိမှပညာရှင်များသိနိုင်တယ်ဆိုတာကဥဒ္ဒဇယုတ်
လောက်ပဲသိနိုင်တယ်။ဘာကြောင့်ဒီဥဒ္ဒတာယောဂတခွဲကန်းနဲ့အထိယူသွားလို့ရတယ်လို့ဒီလိုတော့မင်းစီဟန်ရှိတယ်။သူတို့ကမြဲနေလို့လားလို့မင်းစီဟန်ရှိတယ်မဟုတ်ပါဘူး။ဘုန်းကြီးတို့စာပေကျမ်းခံများမှာအနုပါဒိဏလို့ခေါ်ပါတယ်။သက်မဲ့လောကဒီသက်မဲ့လောကမှာဒီကံပိအဋ္ဌာဏအတွန့်ရှိစွာဇက်တဖြစ်တယ်။ဘယ်လိုဖြစ်တယ်လဲဆိုတော့ဘုန်းကြီးတို့ကဒီအစာဝတ်ကိုလှမ်းပြီးဒလိဗန်စိုက်ကြည့်ပါဗိဒ္ဓရှုနိုင်တဲ့ပုဂ္ဂိုလ်အစောဦးဆိုတော့မတွေ့ဘူးကလအမောင်လေးတွေပဲဒါပြည့်နဲ့ဒီကလအမောင်လေးတွေမှာဓာတ်ခွဲကြည့်ရင်ဒီလိုသက်မဲ့လောကမှာကလတစ်ခုတစ်ခုမှာသဘောတရား၈ခုရှိပါတယ်ပထဝီအာဘောဒီဇောဝါယောအစင်အနအယတာဩဇာဆိုပြီးသဘောတရား၈ခုရှိအဲဒီသဘောတရား၈ခုထဲမှာတေဇောဓာတ်ပါတယ်အဲဒီတေဇောဓာတ်ကနောက်ကလတစ်ခုဖြစ်အောင်ဆင်ခဲကျေစုပြုပေးတယ်ဒါကတေဇောကိုဥတ္တလို့လည်းခေါ်တယ်ဒီနေ့ယာတိဥတ္တပူတယ်ဒီနေ့ယာတိဥတ္တအေရဘူရာအေရကိုဥတ္တလို့လည်းခေါ်တယ်ဘူရာအေရကိုတိဇောလို့လည်းခေါ်တယ်အတူတူပဲဒီဘူရာအေရတိဇောဓာတ်ကကလအတ္တတည်းကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိနောက်ကလထဲမှာလည်းအတ္တဖြစ်လာတဲ့ကလထဲမှာလည်းဓာတ်ခွဲကြည့်သဘောတရား၈ခု၈ခုထဲမှာလည်းတိဇောပါတယ်ဒီတိဇောကလည်းနောက်ထပ်ကလတစ်ခုကိုထပ်ဖြစ်စေရတယ်အဲ့ဒီနည်းအားဖြင့်ဒီကံပိအတ္တနာအတွန့်ရှိစွာဆက်လက်ပြီးဖြစ်စေတယ်မဖြစ်စေနိုင်တော့ဘူးဆိုရင်တော့တဖြည်းဖြည်းဆွေးမြင့်သွားတာပဲဆွေးမြင့်ပြီးပျောက်ခွယ်သွားတာပဲဒီတော့သက်မဲ့လောကမှာကခုနကသဲဆောင်လို့ရတယ်ဆိုတာကအသည့်အသည့်ဖြစ်နေတဲ့ယုတ်ကလဒီကိုရာသဲဆောင်လို့ရတယ်မူလဖြစ်ရင်းစွာဖြစ်တဲ့အဟောင်းဖြစ်တဲ့ယုတ်ကလကိုသဲဆောင်လို့ရလားမဟုတ်ဘူးသူကစက္ကစက္ကဖြစ်နေလို့သဲဆောင်လို့ရတယ်ပရမတ်ကိုညာမမြင်သေးတဲ့အတွက်ပရမတ်ကိုညာအမြင်မဆက်မဆိုင်သေးတဲ့အတွက်ကြောင့်သဲဆောင်လို့ရတယ်လို့ဒီလိုစိတ်ထဲထင်ရတကယ်တော့လည်းဆောင်လို့ရတာဟုတ်တာမဟုတ်ဘူးသူအသည့်အသည့်ဆက်ခါဆက်ခါဖြစ်နေတာပဲအဲ့တော့ဒီအသည့်အသည့်ဆက်ခါဆက်ခါဖြစ်နေတဲ့သဘောဝတစ်ခုကိုမြင်အောင်ကြည့်လိုက်တဲ့အခါမှာဒီသဘောဝတွေကဖြစ်ပြီးတာနဲ့ပြတ်သွားတယ်ဘာမှမရှိတော့ဘူးသုံးညဖြစ်သွားတယ်အဲ့ဒီသုံးညသဘောကိုသာမြင်အောင်ကြည့်နိုင်မယ်ဆိုရင်လောကကြီးကလွတ်မြောက်သွားမယ်ဒါကြောင့်မြတ်စွာဘုရားကဒီမောဂရတအခြင်းအသက်ကိုသုံးညမြင်အောင်ကြည့်ပါဆိုပြီးတော့ဟောထားတယ်။ပြီးတော့ဒီယုတ်လောကမှာကံကြောင့်ဖြစ်တဲ့ယုတ်၊စိတ်ကြောင့်ဖြစ်တဲ့ယုတ်၊ဥဒ္ဒုကြောင့်ဖြစ်တဲ့ယုတ်၊အာဟာရကြောင့်ဖြစ်တဲ့ယုတ်ဒီ၄မျိုးရှိတော့ဘယ်လိုကံကြောင့်ဖြစ်တယ်လဲဆိုတာသိချင်ရင်ဒုတိယသစ္စာလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာအမြင်ရနေတဲ့ကြောင့်ဖြစ်တဲ့ကိုပရိစ္ဆာသမုပ္ပါဒ်သဘောတရားကိုဆက်ရှုရမှာဖြစ်တယ်။ပြီးတော့ဒီပရိစ္ဆာသမုပ္ပါဒ်ကိုမရှုခင်မှာယောဂီပုဂ္ဂိုလ်ကဒီယုတ်လောကကိုယ်လုံးဓာတ်ခွဲနိုင်ပြီစနိတိကျယုတ်တွေကိုရှုနိုင်ပြီဆိုရင်တော့ဘုန်းကြီးတို့စာပေနေသောဝဟာရအယပြောရင်အာလုံးသဘောတရားစုပေါင်းလိုက်ရင်ယုတ်20နဲ့ရှင်မျိုးပေါ့ယောက်ျားမိန်းမမခွဲဘဲနဲ့ခြုံပြောရင်တော့ယုတ်20ရှင်မျိုးခွဲမိပြောမယ်ဆိုရင်တော့အမျိုးသားမှာယုတ်20နဲ့9မျိုးဘဝယုတ်က1မျိုးပဲရှိပါတယ်နော်မျိုးသမီးမှာလည်းယုတ်28မျိုးဖြစ်တယ်။အမျိုးသမီးဘာဝယုတ်အမျိုးသားဘာဝယုတ်နှစ်ခုပါပေါင်းလိုက်မှယုတ်28ပါပြည့်ပါတယ်။အဲဒီတော့အဲ့ဒီယုတ်ဒီကိုစနစ်တကျသိချင်တက်ခွဲပြီးသိသိနိုင်ပြီးတဲ့ယောဂီပုဂ္ဂိုလ်ကိုနံကမထံကိုပြောင်းသိသိဖို့မြတ်စွာဘုရားကဟောကြားပေးပါတယ်။နံကမထံပြောင်းသိသိတဲ့အပိုင်းမှာနံကမထံသိသိနည်းက၃နည်းရှိပါတယ်။ဖတ္တကနေစပြီးသိသိတဲ့ဤစနစ်ကတစ်ခုဝေဒနာကစသိသိတဲ့ဤစနစ်ကတစ်ခုအသိစိတ်ဝိညာဉ်ကနေစပြီးသိသိတဲ့ဤစနစ်ကတစ်ခုဆိုပြီးတော့ဤစနစ်၃မျိုးရှိတယ်။အဲ့ဒီ၃မျိုးကိုသိသိတော့မဲ့ပုဂ္ဂိုလ်ကဖတ္တကနေစသိသိလေဖတ္တတစ်လုံးနဲ့သိသိရတာတော့မဟုတ်ဘူးစိတ်တစ်ခဏတစ်ခုအတွင်းမှာအတူရှင်တွဲဖြစ်ပေါ်သွားတဲ့စိတ်စိတ်တွေကိုပုံစံအောင်မဲ့ဆက်လက်သိသိရတယ်ဝေဒနာကနေစသိသိရင်လည်းအစာပိုင်းမှာတော့ဝေဒနာကစတာမှန်တယ်တော်တော်ဝေဒနာတစ်ခုတည်းသိသိရတာတော့မဟုတ်ဘူးဝေဒနာနဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့စိတ်စိတ်တွေစိတ်တခဏတစ်ခုအတွင်းမှာအတူရှင်တွဲဖြစ်ပေါ်သွားတဲ့စိတ်စိတ်တွေကိုကိုယ်စင်အောင်မဆက်လက်သိသိရတာအသိစိတ်ကနေစသိသိခြင်းလည်းအစာပိုင်းမှာတော့အသိစိတ်ကိုဥစားပေးရှုပါတော်တော်အသိစိတ်ကိုသိသိနိုင်တဲ့ပုဂ္ဂိုလ်ကအသိစိတ်တစ်ခုနဲ့ရှုရတာတော့မဟုတ်ဘူးအသိစိတ်နဲ့ရှင်တွက်ပြီးဖြစ်ပေါ်သွားတဲ့စိတ်တခဏအတိုင်းမှာတည်ရှိနေတဲ့စိတ်စိတ်တွေကိုပုံစံအောင်ပဲဆက်လက်ပြီးရှုပါသုံးသပ်ပေးရပါတယ်အဲဒီလိုရှုပါသုံးသပ်တဲ့အပိုင်းမှာခွန်ကြီးတို့
يوغامدانغو شوتا بي بشيبو لورا داغا تشي نو دكوغا دي نانيا دي ما كوران شالك دي اكا اجانزا افشن سنميوشي باري ويجي غوري سيدا نياما لانجاو اتان شيبو داري نانيا لانشي ويجي يبين بي ما بوايا سيد ازي مبيا زي ادوات شيبو نيدا ويجي مو سي ويجي ما اللوبشي دي سيد سيدي دي لانشي داري سيد سنميوشي دي انكا ويدي زيغان سابيرو اين تنزي يافاري اي ويدي زيغا عالم جابوري ادعم يما يوغو مين شي بودوري سي سردي ادعمو جاري اكاب شي بودوري سي سردي انا ناني اكاب شي بودوري سي سردي اياداغو تيري اكاب شي بودوري سي سردي ادوي اديغو تيري اكاب شي بودوري سي سردي تما تبو ميوميوغو دوم هو ايون شابا لونغو تيري اكافي بوضواري سيسري دي سو بيرو ديلو ويتي شاميو شيبار اري ويتي زين انتين سنتين جا سيسري دي جي گو تنزي آخما چه اري لو تنزي مي بو گو نه بدر بيا ييجي دي انگا يا تکو گو ويتو دي مي اتاگرا دو ديا دو سامينا نيا نسك خوما پو بيا اتاپاري نو يدمازا ايوندو ايدو دارو بابريكا ديوا دادا اروبا دما ديها كاريهي بغدا هوندي يدمازا اجون يوغا ايو ايدو ليين دو ايدو دارو بابريكا ديوا دادا توكامون سنجا دو يودياغو ادينيان في بينشا يوتا ديدا بوكويا تاندا نيتا لين اروبا دما نانديا دو دي ديها كاريهي دو ميوضا اچين يا دو في بغدا تنزا لاغون دي هوندي تنزا ليغو اي يوديا ديغو قومو سنجا دا نيان في دي دي تا بي دي تو يوغا وسرا بوكويا ادينيان فاتا لين نانديا ديها دو ميوضا اچين يا افين تنزا لاباري دو ميوضا اچين يا كاباري لين حتى غاني سابي تنزا ري اچين يا غا دكو وينا غاني سابي تنزا ري اچين يا غا دكو أديزي وينغا نيسا بي تنشاري أتشين ياغا تكو سو بي دوميو أدي دوميو دو أتشين يا أفين تنشاري تاجو تداما دوي دو دا روبا بريكي نيوا أروبا بريكا هيا يوغو كدابو تداما توجو دوي دو دا روبا بريكي نيوا كومون سنجي زوا يوديا غو دي دي تابي تي بوغو دي تالي أروبا بريكا هيا ناديا غو دي دي جنغا يوغو جو دا أتو چينغو كدابو جو دين جو دي لابي اي ถ้าจังยุคเนี้ยนี่ก็ก้าวมองสิ้นเจตสอเป็นที่ทาบีเดญาณเพียงปัญจยุทธาบีเดปกโกตีตาเลยนันทยานี่ก็เปลี่ยนไปเป็นที่จริงสุดแล้วลงกันอยากก็จะจะก็ว่าเมื่ออัธุไถ่ไปได้ยุคสุรบาลเนี่ยไม่ติดไม่ติดอะไรตะบงนี้ทั้งพี่တော့นาเรนาเรนาเรอะนี่โลจุษาณีจะเหมือนสวยนะตะกายนี้ ဘုရားကုံနေမောင်ပုံစောင့်တပ်ပါမနော်မတတ်နိုင်ဘူးတဲ့စီကံမလိုက်တာကအစနော်ဒါကြောင့်ကောင်းမွန်စင်ကြဲစွာယုတ်တရားကိုဉာဏ်ဖြင့်ပိုင်းခြားယူပြီးတဲ့သိသိပြီးတဲ့ပုဂ္ဂိုလ်ဒီသာလျှင်နန္တရားတွေကိုပြောင်းပြီးကျိုးစားသိသိဖို့ရအတွက်ပြောင်းပြီးကျိုးစားအထုပ်ပါသိသိတဲ့ဆိုတာကမိမိရှုကျင်တဲ့အချိန်အချိန်မြေရှုလို့ရအောင်လေ့ကျင့်ထားတာပြောတာပစ္စည်းတစ်ခုကိုသိသိထားတယ်ဘာလို့လဲ ကိုယ်သုံးနေတဲ့အချိန်ခါမှာအချိန်မြေသုံးလို့ရအောင်သုံးမိထားတာပဲအလားတူပဲဒီယုတ်တရားတွေကိုသိသိတဲ့ဆိုတာကယုတ်တရားကိုအချိန်မြေရှုလို့ရအောင်ဉာဏ်နဲ့မှသိသိထားတာနန္တရားတွေကိုသိသိတဲ့ဆိုတာလဲနန္တရားတွေကိုအချိန်မြေရှုလို့ရအောင်ဉာဏ်နဲ့မှသုံးမိသိထားတာပဲကိုရှုကျင်တဲ့အချိန်ရှုလို့ရအောင်လေ့ကျင့်ထားတာပဲဒါကြောင့်နာဣဂရေနာဣဂရေနာယုတ်တရားကိုဉာဏ်ဖြင့် မသိသိနိုင်သေးသောပုဂ္ဂိုလ်ဒီကနာကတ္တဘောအရူပပရိကယနန္တရားကိုသိသိခြင်းကယောဂောကျုသာအထုခြင်းကိုနာကတ္တဘောမပြုတင်မပြုတတ်ကြရေယုတ်တရားဒီကိုကောင်းမွန်စင်ကြစွာမသိသိရသေးတဲ့ပုဂ္ဂိုလ်ကနန္တရားဒီကိုပြောင်းပြီးသိသိခြင်းဆိုတဲ့လုံငန်းရက်ကိုမပြုတင်ပါဘူးသစေဟိဧကတမိဝါရူပဓမေဥပ္ပတိတေဝိသုဝါရူပံပါဟယအရူပပရိကအရဗတိကမ္မဌာနတော်ပရိဟာယတိ သစေအကဲ၍ဧကတမိဝါရူပဓမေတမျိုးသောယုတ်တရားသည်မူလီဥပ္ပတ္ထိတေအတိညာနှင့်ထင်လာလတ်သောဒိသဝါရူပဓမေသူနှစ်မျိုးသောယုတ်တရားတို့သည်မူလီဥပ္ပတ္ထိတေအတိညာနှင့်ထင်မြင်၍လာလတ်သော
روبان يوديا غو بهايا بسون ثا غي أروبا بريغان نديا غو تنتي جي أمو غو أروبا دي أتوكا دي بينيا أن كمثانا دو كمثان ما بريهايا دي سوجو بيسي يو تودا بي إي يوكلي دلون لاو بي دي ره بورا إيراني لاو دو دي ره بو يوكلي نلون لاو بي دي ره بورا إيره ما ره بيو ره دلاو دو دي ره أدي لو يوكلي دلون نلون لاو دي يو نه يوديا غوسلة مشهورة به، نعم كما تانغو بيوم بيشوفلا ينا، كما تان نادو بري هاي دي، كما تان ما سويو جسي دوامه، في هاي دي لي شوفو جا بالي، نو، بورا إيرا لي دي غوسلة شوفي، دي بي لي كما ورنا بيوم بي ساي شوفلا، أي لو شوفلا بعوكا، كونغان كلا ميم بادرا لو مي بنفسيما، كلا لا ما ميم، كلا دكو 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 ناي بلا لو مي رولا. ดันแล้วไม่ค่อยไหนกะละมันไม่เนี่ยปกปกกะละไม่เลิกกะไปลงอย่างเช่นยกปรมะไปรู้ว่าไม่ตีไหนนานญาติก็ว่าวุฒิก็ได้สิทธิ์อเส้นได้ชุบดับบลันไปไม่ชุบดับตุนาราเล่าดอดตีนาราเล่าดอดตีไงตีไหมทีตะโกเล่าไปสิถ้าจังตุกะ กรรมฐานาดอปริหายติกรรมอริโลชุเมซอยิงกรรมฐานนี่ซอยุปัสสีกว่าเมยกแลไม่ติบุนั่นแลไม่ติบุดิโลผิดกว่าเมปฐวีกตินาภาวนายะอุฏฐะปะอุฏฐะมกะระปะปะติยะกาวีวิยะปฐวีกตัยภาวนาลงงั้นขวนมาพ้นสู่ปัดแก่เดต้องมาเจษะนี่แลน้อมไม่มาโลปัสสีกว่าเม ဒီဥပမာလေးကမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့အင်္ဂုတ္တဘာလိတော်မှာဟောတော်မူတဲ့ပပရိယဂါဝီတုတ်တံဆိုတဲ့တုတ်တံတစ်ခုရှိပါတယ်ထိုတုတ်တံကိုကောကပြီအထက်ကရကဝင့်စုံနေခြင်းဖြစ်တယ်။တောင်းမှာကျက်စနေတဲ့မလိမ္မာတဲ့နောမိတ်မှာတစ်ခေါင်ရှိတနေ့တောင်းထိပ်ရောက်သွားပြီ။တောင်းထိပ်ရောက်တော့တောင်းထိပ်ကနေလမ်းမျောကြည့်လိုက်တဲ့အချိန်ခါမှာတဏှာမှာစိမ့်လန်းစိုးပြင်းနေတဲ့ရေကန်ကြီး
ဒီရေကံပေါင်းခြင်းရှိတယ်စိတ်လန်းစုပ်ပြည့်တဲ့မြတ်တည့်ရတဲ့ကိုငါစားပြီးတော့ရေကံနဲ့ရှိတဲ့ဒီကြည်လင်အင်းမြန်နေတဲ့ရေတွေကိုငါတော့တောက်မယ်ဆိုတဲ့ဥဒိကျဖြင့်တောင်းပေါ်ကနေဆင်းလိုက်တဲ့အချိန်ခါမှာရှင်းချီတော့နှစ်ချောင်းကိုနင်းကွင်းကောင်းကောင်းမှမနေမဲ့နောက်ချီတော့နှစ်ချောင်းကိုသွားပြီးမြောက်နေတယ်မြောက်လိုက်တော့တောင်းပေါ်ကနေကာပြန်ပြီးရောက်ထဲကြတော့ ကြောင်တဲ့ကြတော့မိမိမျောလင့်နေတဲ့မြတ်တွေတည်းလဲစားရသေးလားမစားရဘူးရေကြီးကြီးကတော့တော့ရသေးလားမတော့ဘူးမူလစဉ်းစားအထုတ်ခဲ့တဲ့တောင်းပေါ်ကိုပြန်တက်နိုင်သေးလားမတက်နိုင်ဘူးအားလုံးဆုတ်ယုတ်ပျက်စီးသွားတယ်အဲ့ဒီဥပမာအတိုင်းပဲယုတ်ကမ္မတန်ကိုပိုင်ပိုင်တိုင်တိုင်မရှုတတ်သေးပဲနဲ့နံကမ္မတန်ကိုပြောင်းရှုခဲ့မယ်ဆိုရင် အဲ့ဒီနောမိတ်မှာပျက်စီးသလိုပျက်စီးသွားနိုင်ပါတယ်ဆိုပြီးတော့အထက်ခရကဖွင့်သို့တော်ဒီဥပမာကိုဘုရားရှင်တည့်ရဟောထားတာကသမထဘိမ်းမှာဟောထားတာဖြစ်ပါတယ်ပထမဇံသမာဓိကိုဝတိဘောငါးဒါနိုင်နေအောင်မလိကျင်သေးပဲတဲ့ဒုတိယဇံသမာဓိကိုကဲ့မဲ့ဆိုရင်ပထမဇံသမာဓိလည်းပျက်စီးသွားနိုင်တယ်ဒုတိယဇံသမာဓိကလည်းလျှော့ကျသွားနိုင်တယ်စသဖြင့် အောက်အောက်ဇံကိုဝတိဘောငါးဒါနိုင်နေအောင်မလိကျင်ပဲအထက်တဲ့ဇံကုက္ကရင်ဒီနောမိတ်မှာပျက်စီးသလိုပျက်စီးသွားမယ်တဲ့ဒီလိုဟောတော်မူတဲ့ဒေသနာဖြစ်ပါတယ်ထိုဒေသနာတော်ဟာသမထပိုင်းမှာသာအသုံးကျပြီးမဟုတ်ခုလိုဝိပဿနာဘာဝနာကမ္မတန်စီးပြတဲ့အပိုင်းမှာလဲယုတ်ကမ္မတန်ကိုစရိတ္တကြမရှုတတ်သေးပဲနဲ့နာကမ္မတန်ကိုကြောင်းရှုမယ်ဆိုရင်ထိုပုဂ္ဂိုလ်သည်နောမိတ်မှာပျက်စီးသလ
မြင်တယ်ဘာနဲ့မြင်လဲမျက်စိနဲ့မြင်တယ်လို့တော့ပြောမယ်တကယ်စာအရကတော့မျက်စိနဲ့မြင်တာမဟုတ်ဘူးမျက်စိအကြည်ဓာတ်ကိုဖြီးဖြစ်သွားတဲ့စက္ကုဝိညာဉ်စိတ်ကမြင်တာမျက်စိအကြည်ဓာတ်ကိုဖြီးဖြစ်သွားတဲ့စက္ကုဝိညာဉ်စိတ်ကနေမြင်တယ်ဆိုတော့ကိုယ်သဘောပေါက်ချင်တကယ်ကြီးတွေကိုမျက်လုံးမှိတ်လိုက်ပါမြင်သေးလားမမြင်တော့မျက်လုံးမရှိလို့မမြင်တာလားရှိရနဲ့မမြင်တာလားရှိရနဲ့မမြင်တာဘာဖြစ်လို့လဲဆိုတော့သူအကြောင်းလေးတွေရှိပါတယ်နော်အကြောင်းကအလင်းရောင်ကလည်းရှိရမယ်သက္ကဝိညာဉ်စိတ်ကလည်းဖြစ်ရမယ်စသည်ဖြင့်သူ့ဆိုင်ရနှလုံးသွင်းမှုလည်းရှိရမယ်ပေါ့လေနှလုံးသွင်းတယ်ဆိုတော့ကဘုန်းကြီးကိုလှမ်းကြည့်တာပေါ့
ما جي وصل لي مين ما ملا مين نعم يسي مشيلو راح هو شيله شيله بدها بنا مين نعم بابا جي ما مجي راو نلون كم هو على شيء ما لين يوم على لون لون لاو شيء ما يسي جي على أقوى ما سكو نجي زي على تني يا ما شيء بس سيد زي جي على جيزو كيو بيا ما سكو جي لو سيا جون جاري شيء أيه لو أي سكو أجي جاكا ميديرو سكو ونجي زي كا كده سيد زي شلون شيء بارا Pada urina dinya serina ika kita jiwida menadikara kore. Sejdan-sejdan ini sejuan dede taba sejda radarana sedetika kunalo. Saku wunye zeka telau bongle jok silo. Saku ajidya sura belu nile elu yogi jauh mati. Masyu jauh. Eri saku ajidya ku mipi dware di sejri di silo ngoko di yogi ka silo yaba. ดาเวนะเล็กเวกะอีเดียวนะอจิตะกูบ่งโหเรเตียะตะกะอีเดียจ้านะอจิตะกูมีพี่တော့ตอดะวุญญะไส้เนี่ยเสร็จสิริได้ฉิลงขึ้นตัวนะอจิตะกะเบลุณีแล้วไม่ติดอะนี่เสร็จสิริได้ฉิลงชุโลยาบ่มะไม่อยากให้ได้ยุคเตียะกูใบใบเนเนมะชุตะได้เบเนนังกะมะทันจองชุกะมะทันเนี่ยอกงลงซ้อมอยู่เปียสีตัวมั้ยเบลุมาชุโลไม่อยากให้ได้เล็กเวกะเนาะ กูหริยวุฒิยกก็มีด้วยพี่แล้วฌานันตยะที่ผิดจ้ะปรมัตถมาเสร็จสิริติ34เนี่ยเลลงสิหริยวุฒิสรพลุณีแล้วไม่ติดสันตมาติสรพลุณีแล้วไม่ติดผู้ทุกข์ก็กระดุบบีดีฌานันตยะ34เลลงชื่อแล้วชื่อไม่ได้ไงพอพี่แล้วแหละฌานันตยะที่ผิดพอตัวดากระดุบปกกว่านี่ง้าส่องพ้นตะโลหริยวุฒิยกก็มีด้วยพี่ผิดพอตัวจ้ะ อุมาอานาปานะปรมัสสันนันตยะဆိုကြပါတော့ဒီလင်တော့ပါနေတဲ့အာနာပါနပြိဘကနမိတ်ကဝင်မနောအကြည့်တော့ခေါ်ဆုံးအပ်တယ်မနောဒေါရမှာလာထင်းတဲ့အခါဟရိယဝုဒ္ဓကိုမိတွေ့ပြီးတော့မှဒီသန္တရတရားတွေကဖြစ်ပေါ်သွားကြဟရိယဝုဒ္ဓဆိုတာဘယ်လိုနေလဲမသိဘူးအာနာပါနပြိဘကနမိတ်ဆိုတာလဲဘယ်လိုနေလဲမသိဘူးမဝင်မနောအကြည့်ဆိုတာလဲဘယ်လိုနေလဲမသိဘူးအဲ့ဒီလိုမသိတာတွေဒီဘုံကြီးထန်ထားတဲ့ပုဂ
ပိုင်းမှာစီကံလေးတွေကိုရိုးသေးသေးလိုက်နာဖို့တော့မလိုဘူးလားလိုအပ်တယ်အဲ့တော့နန္ဒရာကိုသိသိချင်းနဲ့ပုဂ္ဂိုလ်ကယုတ်တရားတွေကိုသိသိထားပြီးဖြစ်ရမယ်သိသိထားပြီးပြန်ဆိုကြပါစို့နော်ဘုနကဗြဟ္မဇန်နန္ဒရာတွေကိုရှုရှင်နဲ့ဆိုရင်ထောပုဂ္ဂိုလ်ကဗြဟ္မဇန်တမာတိကိုပြန်ထူထောင်ရပါတယ်ဥပမာအာနာပါနကမ္မထံဆိုရင်ကြည်လင်တော့ပါနေတဲ့အာနာပါနပြိပါကနမိတ်ကိုအာယုံယူပြီးတော့
جيما دي جيلي دو باني انا بانا بدي بقى نمي قال لا تيني سورانة دي بيني ته دي برمزة نانيا دي كو زين غانغا باكو او دي بي تنزي ميسوين تنزي لو يا سيسر دي دوزي نه ليلو اتي شفار اني دوزي ليلو دا سيسر دي دي رمى ورنا غا ورنا خاندا دينيا غا دينيا خاندا جان سيسر دي دوزي تلون غا تنخار خاندا ادي سيسر غا ونيا نه خاندا سو بي بون لدو نان خاندا بنا بالة ليبا أي دوسر ليلونغا باري ليلو تيجيني سوين لو تكاني دي لبب ليجيم، نو؟ غودي دي أزكى مال لبب أومي من شو نير بعوري سيجا باري. دي لو فني دي أنا أي جانغو بيوين لو تكاني دي غاي غونين بتشين، نو؟ دوسر ليلون يدوب بيارانة غاي غون هوا بي. دي لو سنس دي دي جيغا سنة دي جا بيا هو نير تيار دي بتشدو دي تيار دي هلا لبب شو لو ياجا باري. يا نيدة شلو يا نيدة يوغي دراغون نيلة قو دي دياسكاما شنيتا فارة هذا خوني دو يوزورا بالة سنيدجا دي يوان شوبو نيلة نيلة سيرة شلو يا ري بوغو ديلة يموكيما شنيتا فارة نانزورا بالة بلو شوا ملا شوبو نيسني ديلة سابيجانكاما اديجا سيرة شلو يا نيد يوغي دراغون نيلة ميموكيما ميازا سيني جاواري فيانشي هورو موري تياغا لين دي جنة كبادتين بارمي بيه بيرو دو هولاي دي تياغا فيانشي ها دو دو هو دوارا هو دولا محبو داواغاري ادو هورا دو دو دوغا غوري ماني ماريغا لونغانغوين دي سنبابي لذلك يجب ان يكون هناك من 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 يك
ကျန်တာကတာဝကတွေအတွက်၄၅ပါးအပင်မခံပြီးတော့တရားတွေဟောသွားတယ်သူတို့အတွက်သူတရားပြန်ဟောနေဖို့ဆိုတာရှိသေးလားမရှိပါဘူးဒါခေါင်းကြီးပြောတာရွေးချက်ကလေးရှိပါတယ်ဘုရားဟောတဲ့ယုံတရားဆိုတာဘုရားသာတည်တယ်ဘုရားဟောတဲ့နန္တရားဆိုတာဘုရားသာတည်တယ်တာဝကတွေမသိနိုင်ဘူးလို့တချို့ဒီမျက်မှောက်ခင်ပါပြောနေကြတယ်ဒီစကားကိုခေါင်းကြီးကရှင်းနေခြင်းဖြစ်ပါတယ်ဘုရားဟောတဲ့ယုတ်ကဘုရားသာတည်တယ် ဘုရားဟောတဲ့နန္တရားကဘုရားသာတိတယ်တာဝကတွေမသိနိုင်ဘူးဆိုရင်သူတို့ပြောတဲ့စကားကိုအဓိပ္ပာယ်ဘာသာပြန်လိုက်ရင်ဘုရားရှင်သည်လေးသိခြင်းနဲ့ကမ္ဘာတသိပါရမီဖြစ်ပြီးတော့မှဘုရားဖြစ်သောရောက်ရှိတော်မူပြီးတဲ့အခါမှတရားတွေဟောသွားတယ်ဟောသွားတဲ့တရားကသူသာတိတယ်တရားဟောသွားတယ်တာဝကတွေမသိနိုင်တဲ့တရားဟောသွားတယ်လို့ပြောသူမပြောသူလည်းပြောသူလို့ဖြစ်မနေဘူးလားရှင်ရှင် ဘာဖြစ်သူဟောတဲ့ယုတ်သူဟောတဲ့နံကမသိနိုင်ဘူးဆိုတော့ဒီယုတ်ဒီနံကလွဲရွတခြားယုတ်နံကိုလည်းဘုရားဟောသွားတာမရှိဘူးဒီယုတ်ဒီနံဒီသစ္စာလေးပါးပဲဟောတော့ဒီသစ္စာလေးပါးကတာဝကတွေမသိနိုင်ဘူးဆိုရင်သူသာသိတယ်ဆိုရင်လေးသိခြင်းနဲ့ကမ္ဘာတသိပါရမီဖြစ်ပြီးသူ့အတွက်ပဲသူတရားဟောပြီးပြိဋိဘံစံသွားတယ်လို့မပြောတော့လဲပြောတယ်လို့ဖြစ်မနေဘူးလားရှင်းနေတယ်ဒါကြောင့်နည်းနည်းတကယ်ကြီ
يوم لا شو بيبي نان لا شو بيبي سوين تبغو بالو عمله لونغان غينغو ميا سوافيا كا تي تري فران جين سيما بريسه هاله إيدي إزا دوا غاية غاية لوبا دي ويهردي بيدا وا غاية غاية لوبا دي ويهردي إزا دا بيدا وا غاية غاية لوبا دي ويهردي إزا دا مال روبا غاية يوديا نما غاية ناديا أسو بام أسو بيشي دلو دي أوشوا بيدا مال روبا غاية يوديا أبام أسو نما غاية ناديا أبام أسو شي دلو شوا إذا دا بيدا مالا جيبام يسوى تكا تكا يوديا أبانسو ناديا أبانسو فورا روبا غايا نما غايا ريبان سيري لو ديان شوا إذا دا مالا يودي ناني قو ديان شوا مي بيدا مالا يودي ناني قو ديان شوا مي لو ديلو خور فلو شو ملي لو ميزيا رو شي نو أني غازم بني رو دن بيري سنة دكو غارا دماري إسن دا دران بيرو يوديا ريبو بيان شوا إذا دا أمي يعني بوغوغا ميمي وداري وغو لنا في سي أنا في سي تي تاجيبا يوما مجاني بيجوبا يوزي بدي بويتو دونسودي دالي بغو مشيلو ميانا ميانا هاي دالي بغو سندجا شوداتي بوغوغا مما ديدي وسندي تدعو بدو دكامتانغو سندجا شيدكا شوداتي ادوات دي اوما سيدي دالي بغو لانتزي لك ديدي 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 ကလတ်တခုတခုမှာပထဝီယောဝဒီသောဝါယောအစိဏယတာဩဇာဆိုပြီးသဘောတရားရှိခုတည်ရှိနေပါတယ်အဲ့ဒီရှင်မျိုးသောယုတ်ကိုသိသိလို့ရတဲ့ပုဂ္ဂိုလ်ကဣဇဒမှာတဖန်ပြန်ပြီးယုတ်တည်သိရတယ်ဗိဒ္ဓမှာတဖန်ပြန်ပြီးတော့ဘုန်းကဩမရှိတဲ့ယုတ်တည်သိရတယ်အဲ့ဒီလိုခေါ်တခုပြန်သိသိလို့အောင်မြင်မှုရတဲ့အခါလာတို့ပဲမိမိထိုင်ထားတဲ့ဉာဏ်ငယ်မှလည်းဓာလိမရှိတယ်လှမ်းရှုလို့ရသွားပါတယ် အဲ့ဒီနိအာဖြင့်တမေလောကကိုတဖြည်းဖြည်းဖြန့်ပြီးတိုးတိုးပြီးရှုလိုက်ရတဲ့အခါတမေလောကကိုသိရင်တသိလောကကိုပြောင်းရှုလိုရတယ်အဲ့တော့မိမိတို့တသိတမေဒီမှာယုတ်တွေကိုရှုပြီးတဲ့ပုဂ္ဂိုလ်ကတမေလောကမှာနန္တရားမရှိတော့တသိလောကမှာပြောင်းပြီးနန္တရားတွေကိုဣဇ္ဇတဗိဒ္ဓပုံစံတူလှမ်းရှုလိုရပါတယ်သို့တော့ဒီဝိပဿနာရှုတာက ဘိဒ္ဓချင်းတူလို့တမ္မပေါင်းစုခြုံငုံပြီးရှုခြင်းသာဖြစ်တယ်ဘယ်ပုဂ္ဂိုလ်တဏ္ဍာမတည်ရှိတဲ့ယုတ်တရားနန္တရားဘယ်ပုဂ္ဂိုလ်တဏ္ဍာမတည်ရှိတဲ့ယုတ်တရားနန္တရားစသည်ဖြင့်ဒီလိုပုဂ္ဂိုလ်တ attva တန်တန်ခွဲခြားဝေဖန်ပြီးတော့လိုက်ပြီးမရှုပါနဲ့ဘိဒ္ဓချင်းတူလို့တမ္မပေါင်းစုခြုံငုံသာရှုပါပုဂ္ဂိုလ်တယောက်ရဲ့တဏ္ဍာမတည်ရှိတဲ့နန္တရားတွေကိုတိတိကျကျစနစ်
အဲ့ဒါကြောင့်အဲ့ဒီလိုဣဇဒဗိဒမိန္နာချင်းကျူးလို့တမ္မပေါင်းစုံခြုံငုံပြီးယုံနာနေကိုရှုပါပြီးတဲ့အခါနောက်တစ်ဆင့်တက်ပြီးတော့ဘာလို့ကလဲသမုဒိယဓမ္မနုပါတိဝါကာယဓမ္မဝိဟာရတိဝေယဓမ္မနုပါတိဝါကာယဓမ္မဝိဟာရတိ
تموديا ويا دما نوبا ديوا كايا دمي ويهردي أجون ديا دي تنسا في أجون ديا تنسا أجون يوك دي ناني تنسا في بمبو مي أونشوبا أجون ديا دي چونين دوائن لأ أجون يوك دي ناني چونين دوارا مي أونشوبا سوبيرا ميلو بياسين دا سيخوره أجون جو نقو لونو يب شبي بي ني دي تباوا دي بولا مي أونشوبا سوبي ديلو سيخوبارا موباره အကြောင်းတရားတွေသင်္ချာဖြစ်ခဲ့ရင်အကျိုးတရားတွေသင်္ချာဖြစ်ပုံမြင်အောင်ပထမရှုရမယ်ဒါကသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုမြင်အောင်ရှုတဲ့အပိုင်းဖြစ်ပါတယ်ဒီတော့ဘုန်းကြီးတို့ဒီနေရာမှာပရိစ္ဆေသမုပ္ပါရှုခွင့်ဆိုတာဝင်လာပြီဖြစ်ပါတယ်ဒီပရိစ္ဆေသမုပ္ပါရှုခွင့်ကိုရှုတဲ့အပိုင်းမှာဘုန်းကြီးတို့လောလောကူကူသင်ပေးတဲ့စနစ်တကူကတော့နီးမျိုးမျိုးရှိတဲ့အနက်
ဘုရားရှင်ကပိဿုဗံကိလေသာဝကမ္မဝကိုအခြေခံပြီးတော့ပရိစ္ဆာသမုပ္ပါရှုခွက်ကိုရှုဖို့ကိုဟောကြားထားတော်မူခဲ့ပါတယ်ပြီးတော့ပိဿုဗံကိလေသာဝနဲ့ကမ္မဝဆိုတာကတော့ဒီလိုပါခုတခါကြီးဒီဘာစုတောင်းတယ်လို့မေးရင်ဘယ်လိုဖြေကြလဲနိဗ္ဗာန်စုတောင်းတယ်လို့တော့ပြောမှာပေါ့နော်ဒါကတော့ဘုရားဘာသာတို့ရဲ့ဓမ္မတာပဲဒါပေမဲ့နိဗ္ဗာန်ကဒီဘဝမှာမရသေးဘူး ဆိုလို့ရှိရင်တော့စัจ जा လေးခံပြီးတော့နိဗ္ဗာန်မရမီစัจ जा ဆိုပြီးတော့ဘာလုပ်ကြလဲဆိုတုခုခုတော့တောင်းပြီဟုတ်တယ်မဟုတ်လားအဲ့ဒီစัจ जा ကဒုက္ခပေးတာပဲအဲ့ဒါဒီနိဗ္ဗာန်မရမီစัจ जा ဘုန်းကြီးကပြောနေတာကတော့ဇမဘဝကိုဆုတောင်းနေပဲထားပါတော့ဘုန်းကြီးဇမဖြစ်စေခြင်းလို့ပြောတာတော့မဟုတ်ဘူးเนาะလူဖြစ်တာနတ်ဖြစ်တာဇာရင်တော့ဇမဖြစ်တာကနည်းနည်းတော်မယ်လို့ဘုန်းကြီးယူဆလို့ပါ
ဒီမှာဆိုတာလဲမရှိတော့မိမိတို့ဇန်ချမ်းသာလေးဖြင့်မိမိရရှိထားတဲ့သမထဝိပဿနာဘာဝနာတွေကိုဆက်လက်ပြီးပွားများနေတဲ့ဌာနတစ်ခုဖြစ်ပါနည်းနည်းတော့မတော်ဘူးလားတခါကြီးနည်းနည်းတော့တယ်သုညတမယာတွေသာသမီတွေပြည့်စုံလုပ်ကြည့်ရတာဆိုင်တော့မတော်ဘူးလားတော်တယ်ဒါကြောင့်ဇမဘောဆုတောင်းနေဆိုရင်ဆုတောင်းရုံတသက်နဲ့မရပါဘူးသူကဇန်သမာဓိတွေကိုအခြေခံရတယ်ဇန်သမာဓိတွေမှာလဲခေါင်းကအော်ဒါကတိုင်းမှာဆိုကြပါစို့အချူရောင်ကတိုင်းကစရုဒ္ဒသံသမာဓိစိတ်အောင်ထူထောင်ထားတဲ့ပုဂ္ဂိုလ်ကဒီစရုဒ္ဒသံသမာဓိကိုမထူထောင်မိမှာပဲဖြစ်စေသို့မဟုတ်ထူထောင်ပြီးတဲ့အခါမှာပဲဖြစ်စေဆူတောင်းကြည့်ပါဒီကောင်းမှုကုသိုလ်ကံကြောင့်ဇမပြီးတော့ရောက်ရှိပါစေလို့ဒီလိုဆူတောင်းကြည့်နော်အဲဒီလိုဆူတောင်းလိုက်တဲ့အချိန်ခါမှာဆူတောင်းခံကဇမပြီးကိုလိုလားတက်မဲ့တဲ့ဆူတောင်းခံကတစ်ခု
ميغو بدما سودان نتابارو سودان بدو ميغا سرودان نتاماتي وينزاري سرودان نتاماتي غا تنكارا كاني شبلي سودان نتي اتنكما جما وغا لمبي تدا ميمو نتي تفوغا ويزادنا اوغادا اوزوشت سلورانا غنغا بوني شمبيغاري اتاي ازادا بدا يودي نتي تزي نتي بوغوغا بدا جيلي دولي يوجامي ما بوغو تدوى ماتويبو يوديا اصوبو نديا اصوبو مدوي ازادا جيلي دولي يوجامي ما بوغو تدوى ماتويبو يوديا اصوبو نديا اصوبو مدوي ادي يودي نديا غالي شبيران شتي بيني داغا يوجابا داغا ميما بلو جوبيا لو او داغا اشيني ديني دغاوى سرا مشيو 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 جيفام يازو تاكا تاكا تويتا نيدا تفوكورو اوبادان لو كوباره بونلي دو اويزا تتنا اوبادان سو بي كيلي تاو دونغو دي اويزا تتنا اوبادان كيلي تاو دونغو كو اتشي كان بيرو ما جما بواكو لو جينا ادوى سرودا زانتو ماري كو تودون ناس سوچا فازو نو سرودا زانتو ماري زانان ديا ديگا دوزا ناك سيسري دي دوزا تلو شي واري نو اري دوزا تلو ها باري سرودا دي جينا سوين دو لدو لجينا با
အဲ့ဒီ၃၁လုံးကလည်းအနိစ္စတရားတွေပဲဖြစ်ပြီးတဲ့နဲ့ပြတ်သွားတယ်ဒါပေမဲ့လို့သူမျောလင်းတောက်တာထားတဲ့အချိန်တစ်ချိန်မြမဘုရားမြမခန္ဓာဆိုတဲ့ယုတ်တိနန္ဒီကိုသင်္ချာဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတတ္တိကိုယုံနာအစင်မှာမြုပ်နှံပြီးမှတို့ကချုပ်ပြတ်သွားတယ်အဲ့ဒီစွမ်းအင်ကမ္မတတ္တိလေးကိုကံလို့ခေါ်ပါတယ်နော်ဘုန်းတော်ဝိဇာတဏှာဥပါဒံသင်္ခါရကံဆိုပြီးတော့အကြောင
ဒီနန်းကြီးကိုတဖန်ပြန်သိသိရပါတယ်เนาะသိသိပြီးတဲ့အချိန်ခါကျတော့ဘာကောနကမိမိတရားမထိုင်မိမှာဆူတောင်းနေတဲ့စိတ်စေတသိက်ဝိဇာတနာဥပါဒံအုပ်စုသရဏဇန်တမာရီကိုပြန်ပြီးထူထောင်တယ်အဲ့ထူထောင်နေတဲ့စိတ်စေတသိက်ပြန်ပြီးသိသိရဒါအနိကဆုံးဖြစ်တဲ့ဝိဇာတနာဥပါဒံတခါကံကိုသိသိလို့အောင်မြင်ပြီဆိုရင်ထောပုဂ္ဂိုလ်ကအတိဘက်ကိုဓာစုပြီးယုတ်တဲ့နန်းကြီးကိုသိသိသွားရပါတယ် နောက်ဆုံးဘုန်းကြီးတို့အမိဝန်တွင်ကရလယေကြီးဒီဇအခက်ရောက်ပြီဆိုကြစို့အဲ့ဒီမှာတည်ရှိတဲ့ယုတ်တိနန္ဒီကိုသိသိပြီးတဲ့ပုဂ္ဂိုလ်ကဒီယုတ်တိနန္ဒီဘက်ကလာတဲ့လို့သိစဉ်တဲ့စိတ်ထားဖြင့်အတိဘက်ကိုတာစုပြီးယုတ်တိနန္ဒီသိသိလိုက်တဲ့အခါအတိဘဝသေကဏိကာလမှာကံကမ္မနဲ့ပဲဂတိနိမိတ်ဆိုတဲ့အာယုံသုံးမျိုးတစ်မျိုးမျိုးထင်မြဲဓမ္မတာဖြစ်ပါတယ်အဲ့ဒီမှာ ဒီအာယုန်မိတ်တွေကကံကိုရှာဖွေအဝိဇ္ဇာတနာဥပါဒံသင်္ခါရကံကိုရှာဖွေတဲ့အခါမှာတော့ချက်ဖြစ်တယ်အဲ့ဒီထင်လာတဲ့အာယုန်တွေကိုအခြေခံပြီးတော့အဝိဇ္ဇာတနာဥပါဒံသင်္ခါရကံကိုရှာဖွေရမှာဖြစ်တယ်အဲ့တော့ဒီနေရာမှာဘုန်းကြီးဒီအဝိဇ္ဇာတနာဥပါဒံသင်္ခါရကံဖြစ်ပုံနဲ့ပတ်သက်ပြီးသဘောပေါက်အောင်ဝိတုဇာကြောင့်လေးတစ်ခုနည်းနည်းထပ်ပြောမယ်ဘုန်းကြီးတို့နာမည်ကျော်ဖြစ်တ
ตุมนะมินทมิสุจะบาสุเนาะตุมนะมินทมิก็โหลงแก่ตัว 90 ဘဝဘဝပြိဋ္ဌာတိယမေတ္တေပရိတ္တနာဇိဝိတ္တနာမာမဟောတုဘဝဘဝပြိဋ္ဌာတိယဘဝချင်းကအတုတ္တနဲ့ထင်ရှားဖြစ်ပေါ်ရခြင်းသည်မေဖျားတပိတော်အာတတိထင်ရှားရှိခဲ့ပါမူပရိတ္တနာဇိဝိတ္တနာမှာကြောင်းကြောင်ကြကြတောင်းတတတာဖြင့်အသက်မွေရခြင်းမြည်သည်မဟောတုမဖြစ်ပါစေသာဟောသူဆုတောင်းကန်းလေးနော် ဘဝအကြီးငယ်အတော်တော်မှာဆက်လက်ပြီးကြီးလီမှုဆိုတာတပိတော့အဖို့ထင်ရှားရှိနေမယ်ဆိုရင်အဲ့ဒီဘယ်ဘဝမှာမဆိုးကြောင်းကြောင်ကြကြတောင်းတတတာဖြင့်အတ္တမိုးရခြင်းမြည်သည်မဖြစ်ပါစေသတည်းဆိုပြီးကြီးစုတောင်းတာဒါကတစ်ချက်နောက်တစ်ခုအယံသုမနာမာလာဝိယနိဗ္ဗာန်နိဗ္ဗာန်ဌာနေပိယဝါဟောမိနာမေနသာသုမနာယေဝအယံသုမနာမာလာဝိယဤမြန်လေးပံကဲ့သို့ နိဗ္ဗာန်နိဗ္ဗာန်ဌာနေဖြစ်လျာဖြစ်လျာဘုံဘဝ၌ပြိယဝလူမြအပေါင်းကချစ်မြတ်တို့အပ်တဲ့ပုဂ္ဂိုလ်သည်သာလဲဟောမိဖြစ်ရပါလို့ဤနာမေနသအမိနာမအဖြစ်လဲသူမနာသူမနာအမည်ရှိသည်သူမနာယေဝသူမနာအမည်ရှိသည်သာလဲဟောမိဖြစ်ရပါလို့ဤဒီမြန်လေးပံကဲ့သို့ဖြစ်လျာဖြစ်လျာဘုံဘဝမှာလူမြအပေါင်းကချစ်မြတ်တို့အပ်တဲ့အမျိုးသမီးဖြစ်ပါစေ သူအမျိုးသမီးရဲ့နာမည်ဟာလဲသုမနာအမည်ရှိတဲ့အမျိုးသမီးသာဖြစ်ပါစေဆိုပြီးသူကဒီဆုတောင်းတယ်။ကြောင်းကြောင်ကြကြတောင်းတတတာဖြင့်အသက်မမွေးရတဲ့လူမြအပေါင်းကချစ်မြတ်နှုတ်အပ်တဲ့သုမနာအမည်ရှိတဲ့အမျိုးသမီးလို့အတိမှနေတဲ့သဘောကအဝိဇ္ဇာ။သူအမျိုးသမီးဘဝကိုလှမ်းပြီးတွေ့တာနေတဲ့သဘောကတဏှာ။စိတ်ကပြီးဆွဲနေတဲ့သဘောလေးကဥပါဒာ။ဒီအဝိဇ္ဇာတဏှာဥပါဒာသုံးခုခြံရံပြီ
زوان ميالي باني كو لوران بوزوري كودو تنكارا لياري يمون يا ابجين دو سيسري دي دوزا ليلون شيبا نو دوزا ليلون غالا انيزا دياري في جينجا دوزا في بيراني بيت باري جان دو بي ملو نو دي شيما دو ميالين دون دا ني اميودمي بوى سودا كنانغا باغو بشيسي ناي دا سوان ان كما داديغو يونا اسيما يونا بيبا شوكا فار تو سوان ان كما داديغا كان بون لاي دو ويزا تنا اوبا دا دكارا كان سوبي جون ديان غاكو شتفار كودي نو سوبا
ကောဒရာမင်းကြီးရဲ့သမီးတော်လာဖြစ်ပြီသမီးတော်လာဖြစ်တဲ့အချိန်ခါမှာသူ့ရဲ့ရှေ့အတိတ်ကြောင့်နေကိုသူပြန်ပြီးပရိသတ်သမုပ္ပါရှုခတ်ကိုရှုလိုက်တဲ့အခါပြန်ဆန်းစစ်လိုက်တော့ဒီအကြောင်းတွေပြန်ပေါ်လာတယ်အဖွားလုံးတဲ့ပုဂ္ဂိုလ်ကိုပြုစုဆောင်ရှောက်နေရတဲ့အတွက်ငငယ်ရွယ်ရွယ်မှာသာသနာ့ဘဝဝင်ရောက်ပြီးဘိက္ခုနီမှာပြုကျင့်တော်လဲမပြုနိုင်ဖြစ်နေတယ်အဖွားကွယ်လ
تيام بابنا مياغو لسنين جاجي جانجو غوبا ميا أتو نهند أدو ناغامي بنيا فنيا أتي سكه باره أفوق قلنو بيري أكا دادنا بانو يو بي بيكوني ما بيوره سيهان بيو لأي دي أجين كام با بيو بيره ناو تيام بابنا ريغو سل أتو لأي دو راد فو باق يهانا أجدو يوشي باقه باره نا أريلو يوشي دي أجين كام با بوبوا دو ناوسون بوا غو في بوزي لدي كانغو بيان سانسي دي لأي دو خوباقا لنغان دو غوزا دكفا دكا ويبادي بياشي دادنا روى ما بيوتو بيوتو غيري تنكارا كامشيني يدنكارا غانغا دو لونغادو اديبو غارو دو نبي نلوغا لغيرا بدي غاني جون لوبي نبي سون سانجي لينيا غاني نوزون لوبو ميوم ميما نبي نلوغا غاني بيرو دو سودي بيرو ما لوبي ما لابري غاني دينيا رمشي مدينه ديني لدي اشي غاني سابي ميوى لديني ديني ديني نعم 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 وين منو اجي مالابي تنيري وين بندي فيها موجي دا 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 دي غاندي جا دي بقى نوصون بوا ما دومنا مندمي بوا ما بريدان دي خننغابا يوديا نانديا دي تنشا پشل لارا قول لنسي شلو ياري دلو دين لنسي رو مقافاو نو دي دي بي بي سيا سيوا بي سيا دمو بانا دماسا ناغده بي ادري بي بي سيا سيوا بي سيا دمو بانا دماسا سا دي تي ناموها ويدودني اتكراجي گا پنسو تافاري دي جي لائي دولي اجاون دياني اجوديا ويسيري ناغا جي لائي دولي اجاون دياني اجوديا ويسيري لو دي لو دي اون سلو بي شوبا دون دا فويا ادوالي نيون جا تافاري اميا ابشن او فويرو اني زون بمانا اني ادي بوا نا بوا چاو بوا ساتي فين فويرو اشو تاين ماري فاجاو نا انراكي زوراغا دوخا نا دوخا نكو يوبن لي جد تفوشي باري ادي تاندرا دقوي ما اجاو ملاري مقامو اغدو غاني جاو ممي خانزاقيا ري دوخا ليري گو مينغا ين چوبو گوها دي دوخا ميوري نوخا مدوئ او نا جوزا ما پشدو مي سوري جون آري بولا باري اري لو جون آري داوينغا نيان ليري شيزي جيني او دي جاكي ادي بوا درو کاميام ياغو رو يوغي درو کاميام ياغو بوني رو اشو خاين ماري يوين جاكا ادي بوا ري گو ممولو رو مهوكو အဒီဘွားတွေကိုအကြောင်းခံပြီးဖြစ်ပေါ်ခဲ့တဲ့ဒုက္ခဒုက္ခဝဘာတွေကိုသိစေလိုတာကအကြောင်းတစ်ခုကံကံရဲ့အကျိုးတရားတွေကိုပိုင်းပိုင်းခြားခြားစနစ်တကျတတ်သိနားလဲစေလိုတာကအကြောင်းတစ်ခုဒီအကြောင်းကြောင့်ယခုလိုအဒီဘွားဓမ္မမြတ်ကိုလည်းကျောင်းကျောဆက်နေမှုပြိဿမဟုတ်ပါသဘောတရားတွေကိုအချုပ်ခိုင်းခြင်းဖြစ်တယ်အနာဂတ်ကိုဘာကြောင့်အချုပ်ခိုင်းရတယ်လို့ဒီလိုတော့မေးစရာရှိနော်ဘုရားရှင်က
ما نوبا دي وغادة مي وهاري دي ساتيشن لهاري. فابيو رالي. ويزادنا اوبا دادنغارا غانزوري اجون ديادي اجون جامشي شونين دوجينجو اجون كندا غابادي لشونين موغو مي انشوى. ارغا فنيرو منينيغا فني بيوغري اجون ويزادنا اوبا دادنغارا غانزوري اجون ديادي اجون جامشي غونسي او بكا ما شوطري. أرادم السعيد أجنكم ما شوكت أرادم السعيد أجنكم ما شوكت أرادم ما كعو ميمي كما سعيد أبو ما سعيد يعني أرادم السعيد أجندي
ပစ္စုပန်လို့ပြောမလားအနာဂတ်လို့ပြောမလားအနာဂတ်ပဲเนาะဒါကြောင့်ဘုန်းကြီးတို့ခေတ်ကပြောနေတဲ့စကားလေးတစ်ခုရှိတယ်အတိတ်ဒီဖြစ်ပြီးမရှိဘူးမရှိတာဘယ်လိုလုပ်ရှုံမလဲအနာဂတ်ကဖြစ်မှာမဖြစ်သေးတာမဖြစ်သေးတာဘယ်လိုလုပ်ရှုံမလဲလို့ပဲချလိုက်ရင်ဒီသတိပ္ပံရှုပ်ွက်ကိုနားလည်ပါအောင်မလားနားမလဲတော့ဘူးဒါညာရဲ့စွန့်အင်သတ္တိအနုဘောကိုနားမလဲတာပဲဘုရားရှင်ကိုယ်တော်တိုင်
ဒီကနေ့ဖြင့်ရှင်းပြလို့အကျုပ်ခန္ဓာ၅ပါးရှင်းပြဖြစ်ပုံပုံနဲ့မြင်အောင်ရှုပါလို့ဟောတယ်။ဝရတမနုပါတိဝိသရဏဥပါဒံတိခါရကံဆိုတဲ့အကြောင်းတရားတွေအကျဉ်းကြံမရှိဂုံစိန်အောင်ချုပ်ငိမ့်သွားခြင်းကြောင့်နောက်ထပ်တဖန်ဘယ်တော့မှမဖြစ်တော့ချုပ်ခြင်းဖြင့်ချုပ်ငိမ့်သွားခြင်းကြောင့်အကျိုးခန္ဓာ၅ပါးတော့နောက်ထပ်ဘယ်တော့မှမဖြစ်တော့ချုပ်ခြင်းဖြင့်ချုပ်ငိမ့်မှုကို
ရှုလို့ရပါမလားမရနိုင်ဘူးဒါကြောင့်တရားကြီးတွေနည်းနည်းတရားရှုတဲ့အချိန်ခါမှာမိမိဟာဘာတွေကိုရှုရမယ်ဆိုတဲ့လုပ်ငန်းခွင်တွေကိုတော့စနစ်တကျကြိုတင်ပြီးပိုင်းမင်းခြားခြားတိထားပြီးဖြစ်ဖို့တော့မလိုဘူးလားလိုအပ်နေတယ်အဲဒီတော့ဒီဥစ္စာကအနာဂတ်နဲ့သက်ဆိုင်နေတယ်ဒီဝိသရဏဥပါဒံတေကာရကံဆိုတဲ့အကြောင်းတရားတွေကအရတ္တမေစိုက်တဲ့အခါမှာအကျွမ်းကြံမရှိကိုယ်စင်အောင်ချုပ်မယ်ဆိုရ
ပရိနိဗ္ဗာန်စုတိပဲပရိနိဗ္ဗာန်စံပြီဆိုရင်ပရိနိဗ္ဗာန်စုတိကနောက်ဆုံးခန္ဓာ၅ပါးတို့ရဲ့ဖြစ်ချုပ်ခြင်းပဲဖြစ်ချင်းချုပ်ခြင်းပဲပရိနိဗ္ဗာန်စုတိရဲ့နောက်ဆုံးမှာနောက်ထပ်ခန္ဓာ၅ပါးအတ္တဆိုတာဘယ်တော့မှမဖြစ်တော့ဘူးမဖြစ်တော့ဘဲနဲ့အကျွတ်အကြံမရှိကိုယ်စီအောင်ချုပ်ငြိမ်းသွားပါတယ်အဲဒီလိုချုပ်ငြိမ်းမှုကိုမြင်အောင်ရှုဖို့ရန်အတွက်တတိပဋ
ကိုသိအောင်မြင်အောင်ရှုတဲ့ရှုခွင့်ဖြစ်ပါတယ်အကြောင်းတရားတွေအကျွမ်းကြံမရှိကုန်စင်အောင်ချုပ်ချင်းကြောင့်အကျိုးခန္ဓာ၅ပါးတွေလည်းအကျွမ်းကြံမရှိကုန်စင်အောင်ချုပ်ငင်းကြောင့်ကိုမြင်အောင်ရှုရမယ်ရှုခွင့်ဖြစ်တယ်ဝိသုဒ္ဓိမေအထက်ကရကတော့ပရိသမိရာမေကပါဠိတော်ကြီးကိုကောကပြီးဒီရှုခွင့်ကိုဥရိယပြညံကမ်းမှာဖော်ပြထားပါတယ်ဒီတော့ဥရိယပြညံပိုင်းရောက်သည့်အထိရှုရမှာဖြစ်တယ်
အကြောင်းတရားတွေခြုံငင်းလို့အကျိုးတရားတွေခြုံငင်းဖို့လည်းသိတယ်ဆိုရင်ဒီအကြောင်းကျိုးနှစ်ရလုံးလို့ရဖြစ်ပြီးပြည့်နေတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနေဆက်ဖြစ်ချင်းပြင်းချင်းဖြစ်အနေဆက်ခံရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခမပြည့်စုံပဲအကြိတ်ခဲအခိုင်မှနှစ်သာရအဖြစ်ဒီနေ့အတ္တမဟုတ်တဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့ဒီလိုပုံပုံနေန
لالو شمو بيمو ريغو سيدي كنا دايما بيمينين ينامي سوين دا توبوكو غا شتاغو مشورو بيني ابيضتتكو غا اوزا بيبي شوى فاري باريلو ابيضتتكو اوزا بيبي شوى لك دا اكاما نيانغا دا ينجا لابي سوين ابشيكو ممينو بيني تنكارا دياتو يا توكا ديزا دموريا ديزا كوري تنكارا دياتو يا ابيضتتكو غا دواتو أريلو أبيض ده كوي دوي نيله نياني ها فين كان نيان كان يسا بيرا أتفهم شيء ده ويبادنا نيان علوم هيك شيء باره فين كارو بكا نيان دو تاني أون دو ويبادنا نيان أسنسن نيها أبيض ده كوي دي باره أري أبيض ده دي ده كمالة دي ده كارا دي ده أبيض دي ده تبغى كوي جي بيرا نيسا بيجين دان جي بيجين أمي ما بيا أني ما نيسا كانيا ده تبغى كوي جي بيرا မပြဖက်အခြေခံအခိုင်အမာနှစ်သာရအဖြစ်ဒီနေ့အတ္တမရှိတဲ့သဘောကိုညာနဲ့မြောင်းကြည့်ပြီးအနတ္တဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာ 3 ကျောင်းကျောင်းဆက်နေမှုပရိစ္ဆာသမုပ္ပါအင်္ဂါယတေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာ 3 တန်တင်ပြီးတော့ပဲဝိပဿနာဉာဏ်စဉ်အတိုင်းသူကရှုပါသုံးတတ်တော်မူနိုင်ပါတယ်အဲဒီလိုရှုပါသုံးတတ်တော်မူနိုင်သည့်အတွက်ကြောင့်ဒီဓမ္မစက်ကပေါ်ရဏသုတ်တန်ဒေသနာတော်ဤကိုပြီးဆုံးတဲ့အချင်းအခါမှာမဖြစ်မပြည့်ရာဖြစ်တဲ့အတ္တငရတအငိမ့်တနိဗ္ဗာန်ကိုအရိယာမေညာဖုန်ညာတို့ဖြင့်သူကမျက်မ
ပြန်နာပရိသအပေါင်းတော်ကောင်းတို့လည်းပဲအလားတူပဲအရှင်ကုဏ္ဏညထုံးကိုနှလုံးမူပြီးတော့ဒီသစ္စာလေးပါးကိုထောထွန်းသိမြင်အောင်ကျင့်ကြံကြောကိုဘာမြတ်အထုံနိုင်ကြပါစေခြင်းအကြောင်းမှာရည်ရွယ်တောင်းတပြီးတော့ဘုန်းကြီးလည်းဒီဓမ္မစကြာဒေသနာတော်ကိုဟောကြားနေခြင်းဖြစ်ပါတယ်နော်သို့တော်တရားကတော့မဆုံးသေးပါဘူးနောက်တစ်ပတ်စနေနေ့ကနေကြမှာပဲဆက်လက်ပြီးဟောကြားကြဆုနော်